Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင် VO American အတန်ရဲ့2023ခုနှစ်ဒီဇင်ဘာလ10ရက်တောက်ကြနေ့ညဖက်9နာရီနဲ့10နာရီအစီအစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ထုတ်လွှင့်ပေးနေပါပြီ။လိုင်းဒိုမီတာ1925 30အပြင် VO ရဲ့ Facebook စာမျက်နှာကနေလည်းဖန်ယူနိုင်ပါတယ်။မန်းလေးဆိုရင်ဒီကြော်ဝိုင်းဆိုရင်ဟောပါလေ။တရက်ကိုလူကြီးသိန်းအောင်ကြည့်ဝင်နေတာလေ။အဲ့ဒါဆိုရင်ဟိုတယောက်မှကိုမရှိဘူးလမ်းပေါ်မှာရန်ကုန်မန္တလေးလိုမြို့ကြီးတွေမှာအတန်သိပ်တပိတ်ဘလောက်အမြင်မှုရှိတယ်လဲဆိုတာကိုလည်းနောက်ပိုင်းမှာအပြည့်စုံကြားဖို့ရှိပါတယ်။ဒါအပြင်စစ်တမ်းနဲ့ရခိုင်ပြည်နယ်ကွာမြို့နယ်ကလည်းအတန်သိပ်တပိတ်မှာပတ်ဝန်းနဲ့တင်းတွေကိုကြားဖို့ရှိပါတယ်။ကျွန်မကတော့စစ်မျက်မှောက်မှာဒီစစ်အာဏာသိမ်းမှုကြောင့်မို့လို့စိတ်သုံးနေတဲ့လူခွင့်ရေးတွေပြန်လည်ရရှိအောင်လို့မြန်မာနိုင်ငံအနှံ့မှာဆော့ဆော့ကြားခဲ့တယ်လို့ပြည်သူတွေအတန်သိပ်တပိတ်ပောက်ခဲ့ကြတယ်လို့ EU ဥရောပသမဂ္ဂအပြင်ဥရောပနိုင်ငံတချို့ကဒီမိုကရေစီလိုလားတဲ့ပြည်သူတွေနဲ့အတူရည်တည်ကြောင်းကြေညာချက်တွေထုတ်ပြန်ခဲ့ကြပါတယ်။အမေရိကန်ပြည်ထောင်စုမှာတော့အသက်16နှစ်နဲ့18နှစ်အရွယ်ဆယ်ကျော်သက်တွေကို Pfizer COVID အားဖြင့်ကာကွယ်ဆေးထိုးဖို့ခွင့်ပြုလိုက်ပါပြီ။နယူးယောက်မြို့မှာအမေရိကန်နိုင်ငံသားမဟုတ်တဲ့အမြဲတမ်းနေထိုင်သူတွေဒေသန္တရရွေးကောက်ပွဲတွေမှာမဲပေးခွင့်ရမယ့်ဥပဒေကြမ်းကိုအတည်ပြုလိုက်ပါတယ်။အခုလိုမျိုးထိတ်တန့်ရောက်နေတဲ့သတင်းတွေကိုကိုဝင်းမင်းနဲ့ကြီးညာပေးပါမယ်ရှင်။ကောင်းပါပြီရှင်။ရန်ကုန်မန္တလေးမြို့ကြီးတွေမှာအတန်တိတ်တပိတ်ဘလောက်ထိအောင်မြင်မှုရှိသလဲဆိုတာကိုလည်းပြည့်စုံကြဖို့ရှိပါတယ်။မန္တလေးဆိုရင်ဒီကြော်ဝိုင်းဆိုရင်ဟောပါလေ။တရက်ကိုလူကြီးသိန်းအောင်ကြည့်ဝင်နေတာလေအဲ့ဒါဆိုရင်ဟိုတယောက်မှကိုမရှိဘူးလမ်းပေါ်မှာရောဒီဝိုင်းခင်းတာရောဘာမှမရှိဘူးလေအဲ့ဒါတနေကုန်မယ်နောက်မိုးကောင်းစေးညာစေးအကန်းစေးဆိုရင်လည်းတယောက်တစ်သေးမှလည်းမခွင့်ဘူးဒီတိုင်းပဲကအသေးသေးလေးမလာဘူးအဲ့လိုမျိုးပေါ့မန္တလေးမြို့ကဒေတာခန့်တို့သွားပြောသွားတာကိုနောက်ပိုင်းမှာအပြည့်စုံကြားဖို့ရှိပါတယ်။ဒါအပြင်ပြည်တွင်းသတင်းပေးပို့ချက်တွေထဲမှာတော့တော်အောင်ဆန်းစုကြည်အမှုတစ်ခုအတွက်ဦးဖြိုးမင်းသိန်းနဲ့ဒေါ်နီလာကျော်တို့တက်တေ12ဆိုဖို့ရှိတဲ့သတင်းတွေကိုလည်းကြားရမှာပါ။ဒုတိယပိုင်းနိုင်ငံမှာတော့အမျိုးသမီးကဏ္ဍတူတာဆုံးလင်အမေရိကန်တခွင်နဲ့သိပ္ပံနဲ့နီးပညာအပတ်စဉ်ကဏ္ဍတွေကိုတင်ပြသွားဖို့ရှိပါတယ်။အခုအရင်ဆုံးတော့ဒီကနေ့ညဖက်ထိတ်တန့်ရောက်သတင်းတွေကိုမှဆူမြမွန်နဲ့ကိုဝင်းမင်းတို့ကပြောပြပေးပါရှင်။ဒီကနေ့ကြားရောက်တဲ့နိုင်ငံတကာလူ့အခွင့်အရေးနေ့မှာမြန်မာနိုင်ငံမှာဆက်ရနာသိမ့်မှုကြောင့်စိတ်သုံးနေတဲ့လူ့အခွင့်အရေးတွေပြန်လည်ရရှိအောင်လို့တောင်းဆိုဆန္ဒပြရတဲ့အနေနဲ့မြန်မာနိုင်ငံအနှံ့အပြားမှာပြည်သူတွေဟာအိမ်ပြန်မထွက်ငြိမ်းသက်စွာတပိတ်မှောက်ဆန္ဒပြခဲ့ကြပါတယ်။ငြိမ်းသက်ဆန္ဒပြမှုပြီးဆုံးတဲ့ညနေ၄နာရီအချိန်မှာလည်းလက်ခုပ်တွေတီးပြီးတော့ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။နိုင်ငံတကာလူ့ခွင့်ရင်းဤအတွက်မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂတန်ယုံကကြေညာချက်ထုတ်ပြန်တာမှာ EU ဥရောပသမဂ္ဂအနေနဲ့မြန်မာပြည်သူလူထုဘက်မှအရင်ထက်ပိုပြီးတော့ရပ်တည်နေပါတယ်လို့ပြောကြားထားပါတယ်။နိုင်ငံတော်တာဝန်ခံဒေါက်အောင်ဆန်းစုကြည်သမရအဝင်းမြင့်တို့အပါအဝင်ပြည်သူတွေကိုဥပဒေမဲ့ဖမ်းဆီးမှုချုပ်နှောင်မှုတွေစနစ်တကျဖိနှိပ်မှုတွေဆရာနာပိုင်းတွေရဲ့အကြမ်းဖက်မှုတွေဟာလူ့ခွင့်ရင်းနဲ့နိုင်ငံတကာဥပဒေတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာဖြစ်တယ်လို့ EU တန်ယုံထုတ်ပြန်ချက်မှာပြောထားပါတယ်။ February 1ရက်နေ့နောက်ပိုင်းကလေးကလူပုဂ္ဂိုလ်43ယောက်နဲ့စစ်တပ်ပိုင်းအဖွဲ့အစည်း6ခုအပေါ် EU ကအရေးယူတန်းခတ်မှုတွေလုပ်ခဲ့တာဟာဥရောပသမဂ္ဂရဲ့မြန်မာပြည်သူတွေအပေါ်အားပေးထောက်ခံမယ်ဆိုတဲ့တန်တိတ်ထံကိုပြသတာဖြစ်တယ်လို့လည်းကြေညာချက်ထဲမှာဖော်ပြထားပါတယ်။ဆရာနာရှင်ရဲ့လူမဆန်တဲ့လုပ်ရက်တွေအပေါ်ဥရောပသမဂ္ဂအနေနဲ့တတ်နိုင်တဲ့နည်းလမ်းတွေနဲ့ဖိအားပေးလှုံ့ဆော်သွားမယ်လို့လည်း EU တန်ယုံထုတ်ပြန်ချက်မှာပြောကြားထားပါတယ်။February 1ရက်နေ့ဆက်အနာတင်ခဲ့ပြီးချိန်ကစလို့မြန်မာနိုင်ငံလူ့အခွင့်အရေးကိုကာကွယ်ရင်းနဲ့အသက်ဆုံးရှုံးခဲ့ရသူတွေဖမ်းဆီးခံထားရတဲ့သူတွေကိုဂုဏ်ပြုကြောင်းမြန်မာနိုင်ငံဆိုင်ရာဥရောပမြောက်ပိုင်းဒေသနိုင်ငံတပ်ရုံးတွေကလည်းဒီကနေ့လူ့အခွင့်အရေးနေ့မှာကြေညာချက်ထုတ်ပြန်ခဲ့ကြပါတယ်။ဆန္ဒပြမှုတွေကိုစစ်တပ်ကနှိမ်နင်းစင်မှာတည်ဆုံခဲ့ရသူ1323ဦးအတွက်ရည်စူးပြီးတော့ဒိန်းမတ်ဖင်လန်နော်ဝေးဆွီဒင်နိုင်ငံတပ်ရုံးတွေစုပေါင်းဖွင့်ထားတဲ့တပ်ရုံးပြည်ဝင်တွေမှာနှင်းစီပန်းပွင့်တွေကိုတန်ယုံအကြီးအကဲတွေကခင်းကျင်းပြီးတော့ဂုဏ်ပြုခဲ့ကြပါတယ်။မြန်မာနိုင်ငံမှာကိုဗစ်ကပ်ရောဂါနဲ့ဆရာနာသိမ်းမှုကြောင့်မညီမျှမှုတွေဟာတိတိတတ်တတ်ကြီးထွားနေပြီးတော့အခြေခံနိုင်ငံသားအခွင့်အရေးနဲ့နိုင်ငံရေးရပိုင်ခွင့်တွေလွတ်လပ်ခွင့်တွေအပြင်စီးပွားရေးလူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာအခွင့်အရေးတွေလည်းအကြီးအကျယ်ဆုံးရှုံးထိခိုက်နေတယ်လို့တန်ယုံ၄ခုဘူးတွဲထုတ်ပြန်တဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်။ဒီနှစ်လူ့အခွင့်အရေးနေ့ရဲ့ဆောင်ပုဒ်ဟာလူသားတိုင်းဒန်းတူညီမျှမှုရှိတယ်ဆိုတဲ့ဆောင်ပုဒ်ဖြစ်ပြီးတော့လူသားတိုင်းဟာမွေးဖွားလာကလေးကလူကုန်တိုက်ခါနဲ့အခွင့်အရေးညီတူစွာလွတ်လပ်စွာမွေးဖွားလာတာဖြစ်ပေမဲ့မြန်မာနိုင်ငံအပါအဝင်ကမ္ဘာတဝန်းမှာမတည်မြှောက်မှုတွေဖဲချင်ထားမှုတွေရှိနေစေဆိုတာကိုလည်းမြန်မာနိုင်ငံဆိုင်ရာဥရောပမြောက်ပိုင်းနိုင်ငံတန်ယုံတွေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီခါအလားတူပဲပြင်သစ်နိုင်ငံဆိုင်ရာတန်ယုံကလည်းလူခွင့်ရေးအတွက်ကိုယ်အသက်အန္တရာယ်နဲ့လွတ်လပ်မှုကိုစတဲ့ပြီးတော့နေ့စဉ်နေ့တိုင်းတိုက်ပွဲဝင်နေသူအလုံးကိုဂုဏ်ပြုတယ်လို့ကြေညာချက်ထုတ်ပြန်ပါတယ်။စစ်တပ်အနာသိမ်းပြီးချိန်ကလေးကဆားလို့မြန်မာစစ်တပ်ကျူးလွန်တဲ့လူခွင့်ရေးချိုးဖောက်မှုတွေမတရားဖမ်းဆီးမှုတွေ
ဒီလိုအကြမ်းဖက်မှုနဲ့လူခွင့်ရဲ့ချိုးဖောက်မှုတွေကိုချက်ချင်းရပ်တန့်ဖို့ကျူးလွန်သူတွေကိုတရားဥပဒေအရရေယူပေးဖို့အတွက်ကိုလည်းမြန်မာနိုင်ငံဆိုင်ရာပြင်သစ်တန်ရုံးကတောင်းဆိုပါတယ်မြန်မာနိုင်ငံအကြအတွေအတွက်ညီညာပြီးတော့အားလုံးပါဝင်တဲ့နည်းလမ်းနဲ့ဖြေရှင်းအဖြေရှားမယ်အာဆီယံသဘောတူညီချက်၅ရပ်ကိုကောင်းထည့်ဖို့ရဲ့အတွက်ထောက်ခံကြောင်းအထူးသဖြင့်အမျိုးသားညီညွတ်ရေးအစို
ိန် American Democracy မှာလည်းအားနည်းချက်မကင်းပါဘူးလို့မနေ့ကအဖွဲ့အစည်းကိုလည်းဝန်ခံလိုက်ပါတယ်။ American Democracy is an ongoing struggle to live up to our highest ideals and to heal our divisions and recommit ourselves to the founding idea of our nation.captured in our declaration of independence not unlike American democracy ဟာလည်းဆက်လက်ရုန်းကန်နေရဆဲပါကျွန်တော်တို့အမြင့်မားဆုံးရည်မှန်းချက်ဖြစ်တဲ့ကျွန်တော်တို့ကြားကွဲပြားမှုတွေပြန်လည်တက်တာခြေလက်စေရေးလက်တွေ့အထမြောက်နိုင်မှုပါကျွန်တော်တို့တိုင်းပြည်စထူထောင်တုန်းကအခုလိုရည်ရွယ်ခဲ့တာကိုပြန်သက်ဝေယုံကြည်နိုင်ဖို့လိုပါတယ်ဒါကိုကျွန်တော်တို့ရဲ့လွတ်လပ်ရေးကြေညာစာတမ်းထဲမှာအတိအကျဖော်ပြထားပါတယ်ဒါကတခြားနိုင်ငံတွေမှာရှိတဲ့တံမိုးတွေနဲ့လည်းကွဲပြားမှာတော့မဟုတ်ပါဘူးလို့သမ္မတဘိုင်ဒန်ကပြောသွားတာပါဒီမိုကရေစီနိုင်ငံတွေလက်တွေ့အကောင်အကျိုးရလက်ဖော်ဆောင်နိုင်ရင်းနဲ့အာဏာရှင်စနစ်ပြန်ကောင်းထောင်လာမှုကာကွယ်ရေးဆွေးနွေးဖို့ကမ္ဘာနိုင်ငံပေါင်း130ကခေါင်းဆောင်တွေရပ်ပနဲ့ပုဂ္ဂလိကကဏ္ဍကိုယ်စားလှယ်တွေစုပေါင်းတက်ရောက်နေတဲ့နှစ်ရက်ကြာဒီမိုကရေစီထိပ်သီးညီလာခံကိုမနေ့ကစပြီးကျင်းပနေတာပါဒီကဲတဲ့အမေရိကန်သမ္မတရွေးကောက်ပွဲပြီးရှုံးနေတဲ့ဘက်ကထောက်ခံသူတွေအမေရိကန်လွှတ်တော်တွင်ကိုအကြမ်းဖက်ရုံးရင်းဆက်ခံဝင်ရောက်တဲ့အထိအကွဲအပြဲတွေကြုံခဲ့ရပြီးအခုတော့အမေရိကန်သမ္မတဘိုင်ဒန်အနေနဲ့ကမ္ဘာမှာပါဒီမိုကရေစီအားကောင်းဖို့ရွေးကောက်ပွဲတမတ်တမတ်ရှိဖို့နဲ့သတင်းမီဒီယာလွတ်လပ်မှုမြင့်တင်ဖို့အရေးပါပုံတွေကိုလည်းညီကုန်းချုပ်မေကုန်းမှာပြောဖို့ရှိနေတယ်လို့အင်ဂျီရောနဲ့နီးစပ်သူတွေကဆိုပါတယ်အရှေ့တောင်အရှေ့ဆယ်နိုင်ငံတွေကအင်ဒိုနီးရှားမလေးရှားနဲ့ဖိလစ်ပိုင်သုံးနိုင်ငံသာဖိတ်ခင်ရတဲ့ဒီထိပ်သီးပွဲမှာနယူးဇီလန်ဝန်ကြီးချုပ်ကလည်းဒီမိုကရေစီစနစ်နဲ့တိုးတက်မှုတွေကပြိုကွဲလေတာမို့မူပေါင်းအဖွဲ့အစည်းတွေခိုင်မာဖို့အစိုးရနဲ့ပြည်သူချိတ်ဆက်တဲ့အာမခံချက်တွေရှိဖို့လူမှုစီးပွားပြဿနာတွေဖြေရှင်းနိုင်ဖို့လိုတယ်လို့ထောက်ပြခဲ့ပါတယ်။အခုဒီမိုကရေစီထိပ်သီးပွဲရဲ့ကဏ္ဍကွဲလူခွေနဲ့သတင်းမီဒီယာဆွေးနွေးပွဲမှာတော့မြန်မာနိုင်ငံသတင်းဌာနပူတွဲထူထောင်သူအက်ဒီတာချုပ်ကိုဆွေးဝင်လက်တယောက်ဆွေးနွေးဖို့ရှိနေပါတယ်ခင်ဗျာ။ယူကရိန်းနိုင်ငံကိုရုရှားနိုင်ငံကစစ်ဝင်မတိုက်အောင်အမေရိကန်ကြိုးပမ်းနေတဲ့မဟာဗျူဟာအောင်မြင်မယ်ဆိုတဲ့အာမခံချက်ယူကရိန်းအစိုးရကိုပေးနိုင်ဖို့ကြိုးစားနေချိန်မှာပဲယူကရိန်းကိုအမေရိကန်တပ်တွေဆေးလွတ်မှာတော့မဟုတ်ဘူးလို့အမေရိကန်အစိုးရကပြောကြားလိုက်ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကယူကရိန်းသမ္မတဗလာဒီမီယာဇယ်လန်စကီနဲ့ကြားသာပွဲနေတုန်းကတနားခွဲကြအောင်လို့ဖုန်းပြောကြားခဲ့ပြီးသူနဲ့ရုရှားသမ္မတဗလာဒီမီယာပူတင်တို့အင်္ဂါနေ့တုန်းကဆွေးနွေးခဲ့တဲ့ကိစ္စတွေအကြောင်းကိုပြောပြခဲ့ပါတယ်။ယူကရိန်းရဲ့အချုပ်အခြာအနာအပေါ်သမ္မတဘိုင်ဒန်ကထောက်ခံကြောင်းနဲ့ရုရှားစစ်ဝင်တိုက်ရင်အပြင်းထန်ဆုံးတုံ့ပြန်သွားမှာဖြစ်တယ်လို့ထပ်မံကတိပြုပြောခဲ့တယ်လို့အိမ်ပြူတော်ပြောခွင့်ရကသတင်းတောက်တွေကိုပြောကြားပါတယ်။ယူကရိန်းနိုင်ငံအရှေ့တောင်ပိုင်းကစစ်ရေးတင်းမာမှုတွေကိုဖြေရှင်းနိုင်မဲ့နည်းလမ်းတွေနဲ့ယူကရိန်းနိုင်ငံတွင်ပြုပြင်ပြောင်းလဲရေးကိစ္စတွေကိုသမ္မတဘိုင်ဒန်နဲ့ဆွေးနွေးခဲ့တယ်လို့ယူကရိန်းသမ္မတကလည်းသူ့ရဲ့ Twitter စာမျက်နှာပေါ်မှာရေးသားပါတယ်။ယူကရိန်းနဲ့ရုရှားနယ်စပ်မှာရုရှားကစစ်အင်အားတိုးချနေပေမဲ့ယူကရိန်းနိုင်ငံကိုစစ်ဝင်တိုက်မှာမဟုတ်ဘူးလို့ရုရှားသမ္မတကငြင်းဆန်ထားပါတယ်ရှင်။မက္ကဆီကိုမှာကားမောက်မှုကြောင့်အနည်းဆုံးလူပေါင်း54ဦးသေဆုံးခဲ့ရပါတယ်။ဒီထက်ကလေးတွေအမျိုးသမီးတွေနဲ့အမျိုးသားတွေပါပါတယ်။မက္ကဆီကိုနိုင်ငံတောင်ပိုင်းမှာအမေရိကန်နယ်စပ်ကိုလာတဲ့ရွှေ့ပြောင်းလူသားတွေပါထရက်ကားကြီးတစ်စီးမနေ့ကတိမ်းပေါက်ခဲ့ပြီးနောက်ထပ်လူပေါင်း21ယောက်လည်းဒဏ်ရာပြင်းထန်ခဲ့တယ်လို့ဒေသခံရရှိတွေကဆိုပါတယ်။ Chiapas ပြည်နယ် Textla ကတိရစ်မြို့အပြင်ဘက်အဝေးပြေးလမ်းမှာပေါ်အခွေချမ်းတဲ့နေရာမှာမှောက်ခဲ့တဲ့ဒီကားရဲ့ပါသူပေါင်းတရာကျော်ကားထဲလွင့်စင်ထိခိုက်ခဲ့ရတယ်လို့ပြည်내ရပ်သားကာကွယ်အေဂျင်စီအကြီးအကဲလူးဝစ်မန်နျူအယ်ဂရီစီယာကဆိုပါတယ်ခင်ဗျာအတန်ညာပဲမြန်မာဘာသာအစီအစဉ်တွေကိုညာပိုင်း9နာရီကနေ10နာရီထိတိုင်းဒိုမီတာ19 kHz 1953ညာတိုင်းဒိုမီတာ25 kHz 1783ညာတိုင်းဒိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာတိုင်းလမ်းမီတာ190 kHz 1509ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်ဒီဇင်ဘာလ10ရက်တောက်ကြာနေ့ညာပဲနိုင်ငံတကာသတင်းတွေကို VOA ကဆက်ပြီးတော့ကြီးညာပေးနေပါတယ်ရှင်ဗီဇာပြောင်းကိုဗစ်ပိုးသစ် Omicron ပြန့်နှံ့ကူးစက်နေတဲ့အမေရိကန်ပြည်ထောင်စုမှာအသက်16နှစ်နဲ့19နှစ်အရွယ်ဆယ်ကျော်သက်တွေကိုကိုဗစ်အဖြစ်ကာကွယ်ဆေးထိုးဖို့အတွက်အမေရိကန်ဆေးဝါးနဲ့အစားအသောက်ဆိုင်ရာကုတ်ကဲရေး FDA ဌာနကဒီဇင်ဘာ9ရက်ကခွင့်ပြုချက်ပေးလိုက်ပါတယ်။ FDA ကဂျာတာရီနေမှာခုလိုခွင့်ပြုလိုက်ပြီးနိုင်ပိုင်းအကြာမှာပဲ Pfizer ကိုဗစ်ကာကွယ်ဆေးထိုးထားတာအနည်းဆုံး6လကြာရင်အသက်16နှစ်နဲ့အထက်တွေတတိယအဖြစ်ကိုဗ
တွေကာကွယ်ဆေးထိုးနိုင်ပြီလို့ယောဂါကာကွယ်ထိန်းချုပ်ရေးဌာန CDC ကလည်းအကြံပြုခွင့်ပြုချက်ထုတ်ပြန်ခဲ့ပါတယ်။ Omicron COVID ပိုးသစ်နဲ့ပတ်သက်လို့မေကွန်းအားလုံးကိုအဖြေမရှိသေးပေမဲ့ကနအူးလေးလာချက်တွေအရအဖြေ COVID ကာကွယ်ဆေးဟာ Omicron နဲ့တခြား COVID ရောဂါပိုးတွေကိုပိုပြီးတော့အကာအကွယ်ပေးနိုင်တယ်လို့ CDC ဌာနညွှန်ကြားရေးမှူးဒေါက်တာ Rochelle Walensky ကပြောကြားထားပါတယ်။ကိုဗစ်ကာကွယ်ဆေးဟာလုံခြုံထိရောက်တဲ့အတွက်အသက်16နှစ်နဲ့18နှစ်အရွယ်ဆယ်ကျော်သက်တွေလည်း Pfizer အဖြစ်ကိုဗစ်ကာကွယ်ဆေးထိုးကြဖို့သူကတိုက်တွန်းထားပါတယ်။ American ပြည်ထောင်စုမှာအသက်5နှစ်အရွယ်ကစလို့ကလေးငယ်တွေကိုကိုဗစ်ကာကွယ်ဆေးထိုးဖို့ခွင့်ပြုထားပါတယ်။ဒါပေမဲ့5နှစ်ကနေ16နှစ်ကြားကလေးတွေအနေနဲ့အဖြစ်ကိုဗစ်ကာကွယ်ဆေးထိုးဖို့ကိုတော့တာဝန်ရှိသူတွေခွင့်ပြုမသေးပါဘူး။Omicron COVID ပိုးသစ်ကူးစက်တဲ့ပြည်နယ်တွေအမေရိကန်ပြည်ထောင်စုမှာများလာနေတဲ့တစ်ချိန်တည်းမှာပဲပြည်သူတွေကို COVID အဖြစ်ကာကွယ်ဆေးထိုးကြဖို့အတွက်တာဝန်ရှိသူနဲ့ကျန်းမာရေးပညာရှင်တွေတိုက်တွန်းနေကြပါတယ်ရှင်။အမေရိကန်နိုင်ငံနယူးယောက်မြို့ကြီးမှာနိုင်ငံသားမဟုတ်သူတွေအတွက်ဒေသနာရွေးကောက်ပွဲတွေမဲ့ပေးခွင့်ဥပဒေကိုထူးထူးခြားခြားအတည်ပြုပေးလိုက်ပါပြီ။နိုင်ငံသားအများပြားရှိတဲ့အမေရိကန်ရဲ့လူကြီးအများဆုံးနယူးယောက်မြို့ကြီးမှာတရားဝင်အမြဲတမ်းနဲ့ယာယီနေထိုင်ခွင့်နောက်အလုပ်လုပ်ခွင့်ရထားတဲ့တခြားနိုင်ငံကလာသူပေါင်း၈သိန်းကျော် municipal ရွေးကောက်ပွဲမှာမဲပေးခွင့်ရဖို့နှိစက်လာပါပြီ။ Democrat Party အမတ်ကြီးဆိုထားတဲ့ New York မြို့တော်ကောင်စီအနေနဲ့ကျွန်တော်တို့မြို့ကျွန်တော်တို့မဲလို့အမည်ပေးထားတဲ့ဒီမဲပေးခွင့်ဥပဒေကိုထောက်ခံမဲ33မဲကန့်ကွက်မဲ14မဲနဲ့မနေ့ကအတည်ပြုပေးခဲ့တာပါ။ဒီဥပဒေသည်အသက်ဝင်ဖို့ New York မြို့တော်ဘုံ Billy Blasio အနေနဲ့နောက်ဆုံးအတည်ပြုလက်မှတ်ထိုးပေးဖို့တော့လိုပါသေးတယ်။ဒါပေမဲ့ Democrat အမတ်တွေကတော့မြို့တော်ဝင်အနေနဲ့သူ့ရဲ့ဗီဒီယိုအနာသုံးပယ်ချတာမျိုးလုပ်မယ်မထင်ဘူးလို့ဆိုနေပါတယ်ခင်ဗျ။တရုတ်နိုင်ငံဘေကျင်းမြို့တော်မှာရှင်းနစ်ဆန်ကျင်းပမဲ့ဆောင်းဝန်းဒီအိုလံပစ်ကားကစားပွဲတော်ကိုကုလသမဂ္ဂအတွင်းရေးမှူးချုပ်တက်ရောက်မယ်လို့ကုလသမဂ္ဂကကြေညာပါတယ်။တရုတ်နိုင်ငံကလူခွင့်ရေးချိုးဖောက်မှုတွေကြောင့်အမေရိကန်အပါအဝင်နိုင်ငံတချို့ကတန်တမာရေးနှီးနဲ့သပိတ်ပေါက်ပြီးတော့အစိုးရတာဝန်ရှိသူတွေအိုလံပစ်ပွဲမတက်ဘူးလို့ကြေညာနေချိန်မှာပဲနိုင်ငံတကာအိုလံပစ်ကော်မတီ IOC ရဲ့ဖိတ်ကြားမှုကိုအတွင်းရေးမှူးချုပ်အန်တိုနီယိုဂူတရက်စ်ကလက်ခံခဲ့တယ်လို့ကုလသမဂ္ဂပြောခွင့်ရကဂျာတာဘရင်းနေတော်ကပြောကြားခဲ့ပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာတော့ Ranger စေးဆိုင်ပေါင်း1000ကိုဘူဒူဇာနဲ့ရှင်းပစ်လိုက်ပြီလို့ဘင်္ဂလားဒေ့ရှ်တာဝန်ရှိသူတူကဒီနေ့ပြောလိုက်ပါတယ်။ Ranger ဒုက္ခသည်စကန်ဒုတိယကော်မရှင်နာမင်းကြီးက Ranger တွေအတွက်အဆောင်တွေစောက်ဖို့တရားမဝင်ဆိုင်ပေါင်း1000လောက်ကိုဒီနေ့ဖျက်ဆီးခဲ့ရတယ်လို့ပြောပါတယ်ခင်ဗျ။ဒီကနေ့ညပိုင်းနောက်ဆုံးရသတင်းတွေကိုတော့မဆုမြတ်မွန်းနဲ့ကိုဝင်းမင်းတို့ကကြီးညာပေးခဲ့တာပါရှင်။VOA ကနေအခုထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေကို internet ဆာမျက်နှာ bamis.voanews.com မှာလည်းလွှင့်နေတဲ့အချိန်နဲ့တပြိုင်တည်းတည်းရဲ့နားဆင်နိုင်ပါတယ်။အခုတော့ပြည်တွင်းသတင်းပေးပို့ချက်တွေကိုဆက်တိုက်ထုတ်လွှင့်သွားပါမယ်။စစ်အာဏာသိမ်းမှုဆန့်ကျင်ကန့်ကွက်တဲ့လှုပ်ရှားမှုအဖြစ် silent strike အတန်တိတ်တပိတ်ကိုအာဏာပိုင်တွေဖိအားပေးတဲ့အကြမ်းပါပဲအောင်အောင်မြင်လုံနိုင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မြို့လေကောင်အထင်ကရနေရာတွေမှာဒီမကလူနေရပ်ကွက်တွေထဲကလမ်းတွေပေါ်မှာပါလူသူမရှိတိတ်ဆိတ်ခဲ့ကြတဲ့ရန်ကုန်နဲ့မန္တလေးကအတန်တိတ်တပိတ်အကြောင်းရန်ကုန်ကလာတဲ့သတင်းအပြည့်စုံကိုတော့မဆုမင်ဦးကပြောပြထားပါတယ်။စစ်အာဏာသိမ်းမှုပေါ်မှာနီလန်းမျိုးစုံနဲ့ဆန့်ကျင်နေကြသူတွေဟာဒီကနေ့ဒီဇင်ဘာလ10ရက်နိုင်ငံတကာလူခွင့်ရေးနေ့မှာတော့ silent strike လို့အမည်ပေးထားတဲ့လမ်းပေါ်မထွက်အတန်တိတ်တပိတ်လှုပ်ရှားမှုမှာပါဝင်ခဲ့ကြပါတယ်။ရန်ကုန်နဲ့မန္တလေးလိုလူမျိုးပေါင်းစုံနေထိုင်ရာမြို့ကြီးတွေမှာလည်းနေရာအနှံ့မှာလူသူမရှိဘဲခြောက်ကပ်သွားခဲ့တာပါ။ဈေးဆိုင်နေတဲ့လုပ်ငန်းတွေလည်းဒီကနေ့တရက်သူတို့ရဲ့လုပ်ငန်းလဲပတ်မှုကိုရပ်တန့်ပြီးမနက်10နာရီကနေညနေ4နာရီတက်မှတ်ထားတဲ့အချိန်အထိစိုက်မဖွင့်အပြစ်မထွက်ဘဲနေခဲ့ကြပါတယ်။ရန်ကုန်မြို့ကအချိန်ပြည့်လူစီကားတဲ့လှဲတန်းလိုနေရာမျိုးမှာတော့ဒီကနေ့ဆိုင်နေပိတ်ထားကြသလိုလူအသွားအလာလည်းမတွေ့ရဘူးလို့လှဲတန်းမှာဈေးရောက်သူတူကပြောပြပါတယ်။ကျွန်တော်ဒီနေ့ကျွန်တော်ဆိုင်နေရောပြည်သူရောအကုန်ကြုံများများတော့ကျွန်တော်ဒီပြည်သူများဆန်တာပဲဆိုင်လာကြတာပဲတွေ့ရတယ်။ကျွန်တော်အကုန်လုံးကတော့ရှင်းနေနေရပဲပြောဒါကတော့ဒီနေ့ကျွန်တော်ရှင်းနေပါတယ်။ပြည်သူတွေမရှိတဲ့အတွက်ကြာလေကျွန်တော်ဒီဆိုင်နေရလေအကုန်လုံးကလည်းအဲပိတ်ကြတယ်ပေါ့နော်။အကုန်ကတော့ရှင်းနေနေပါတယ်ဟုတ်ကဲ့ပါဗျာ။ကျွန်တော်ညီမတော်ကတော်တော်လေးကိုမရှိပါဘူးပါမ။လဲထဲမှာဆိုင်တချို့ကပစ္စည်းတွေကိုယူသွားတာရှိတဲ့ကြောင်းလဲဆိုင်ရှင်တချို့ကပြောပါတယ်ဘသူတွေကယူသွားတယ်ဆိုတာမသိရတယ်လို့ဒါနဲ့ပတ်သက်လို့ VOA ကတိကျအတိမပြုနိုင်သေးပါဘူးရန်ကုန်တိုင်းလှိုင်သာယာမြို့နယ်ရက်ကွက်အများစုမှာတော့ပိတ်ထားတဲ့ဆိုင်တွေကိုပြန်ပြီးတော့ဖွင့်ဖို့အတင်းအကျပ်ဖိအားပေးတာရှိခဲ့ပါတယ်အဲ့ဒီလိုဖိအားပေးတာမှာတော့ရဲနဲ့စစ်သားလိုယူနီဖောင်းဝတ်ထားသူတွေမပါဘဲဒုတ်ဓားကင်ဆောင်ထားတဲ့အရဝတ်တွေကချင်းချောက်ဖိအားပေးခဲ့တာလို့လှိုင်သာယာဖျားလန်းကဆိုင်ရှင်တဦးက VOA ကိုပြောပါတယ်မနက်7နာရီလောက်မှာပိတ်ထားတဲ့သူ့ရဲ့ဆိုင်တကားကိုဒုတ်နဲ့ရိုက်ပြီးဆိုင်မဖွင့်ရတဲ့အကြောင်းရင်းကိုမေးမြန်းခဲ့တယ်လို့သူက VOA ကိုပြောပြပါတယ်ဒီပေါ်မှာဆိုင်ကြီးဘာဖြစ်လို့မဖွင့်လာလဲပေါ့နော်ဘုချက်ကြီးဖွင့်ရမယ်ဓာတ်ရီတွင်ပေါ့ဟုတ်တော့ဦးလည်းပြန်ပြီးတော့ဒီကွန်ဆူဒီနေမှာတော့လာတယ်။ဒီနေ့တိုင်းမှာမှတ်နေပေါ့။ဆိုတော့ဆာရီရီရဲ့နေကြီးက
ဟုတ်ဘူးတော့ကျွန်တော်တရားပြည့်ရှိတယ်ပါတော့ဟိုဈေးရောင်းတဲ့သူတွေလာလို့ပါတော့ကျွန်တော်ပြန်လာတာပါเนาะဒီကောင်ကိုပြည့်ကျင်းသူ့ကိုဖွင့်ရမယ်ဆိုပြီးတော့ပေါ့เนาะဟုတ်ကဲ့ပါတော့ကျွန်တော်ဖွင့်ပါမယ်ပေါ့เนาะကျွန်တော်လည်းဒီလိုပြောရတော့ဒီမှာမရှိတော့ဒီခိုင်းပြီးတော့ဒါလူတစ်ချက်ဖွင့်တစ်ချက်ဖွင့်တဲ့ကောင်နဲ့ချက်ဖွင့်မဖွင့်လဲမှာအဲ့ဒီကြီးရောတီးနေမှာလာတာပေါ့နော်။နောက်ပြီးမှဓာတ်ကုန်းနေဆိုတော့ဒီလိုလည်းကြောက်တာပေါ့။ဒီလိုမျိုးတဆိုင်ချင်းစီကိုလိုက်ဖွင့်ခိုင်းမိမဲ့ဆိုင်ရှင်အများစုကတော့ဆိုင်တကားကိုဟန်ပြအဖြစ်လောက်သာပြန်ပြီးဖွင့်ကြတယ်လို့လှိုင်သာယာမြို့နယ်ဒေသခံတချို့ကပြောပါတယ်။မန္တလေးမြို့မှာလည်းရက်ကွက်ဈေးဆိုင်နေနဲ့ဈေးရုံတွေကဆိုင်ကန်းတွေကိုဖွင့်ဖို့ဖိအားပေးတာတွေရှိပေမဲ့အတန်တိတ်တပိတ်ကိုအောင်အောင်မြင်မြင်ဆောင်ရွက်နိုင်ခဲ့တယ်လို့ဒေသခံတဦးကပြောပါတယ်။မန္တလေးဆိုရင်ဒီကြောက်ဝိုင်းဆိုရင်ဟောပါလေ။တရက်ကိုလူကြီးစိတ်အောင်းချီဝင်တဲ့ခါလေအဲ့ဒါဆိုရင်ခုတယောက်မှကိုမရှိဘူးလမ်းပေါ်မှာရောဒီဝိုင်းခင်းတာရောပါအောင်မရှိဘူးလေအဲ့ဒါတနေကုန်မဲ့နောက်မိုးကောင်းစေညာစေအပန်းစေဆိုရင်လည်းတယောက်တဲမှလည်းမခွင့်ဘူးတိုင်းဘက်ကအသေးသေးလည်းမလာဘူးအဲ့လိုမျိုးပေါ့မဖွင့်ရင်နိုင်ငံတိမ်မာလို့ပိတ်မာလို့ပြစ်မာလို့ပေါ့ဗျာရပ်ပွက်တွေဆိုရင်ပြစ်မယ်တော့ပြောတာပေါ့ဗျာဒီရပ်ပွက်တွေကဈေးတိုင်းလေးဆိုရင်မခွင့်ဘူးဆိုရင်ဖမ်းမယ်ပြစ်မယ်ပေါ့သူတို့ရဲ့ချင်းချောက်မှုပေါ့ဗျာအဲ့လိုမျိုးတော့ချင်းချောက်တာရှိတယ်ဟိုကျွန်တော်သေးတယ်များနဲ့ပြည်သူကတော့စဉ်းစားခံပြီးတော့ဟိုပေါ့ပိတ်တာပဲလေညင်းညွတ်ပဲပိတ်တော့သူဘာမှလုပ်မရဘူးပေါ့အခုလိုမျိုးငြိမ်သက်တဲ့အသွင်တစ်မျိုးနဲ့အာနာရှင်စန့်ကျင်လှုပ်ရှားမှုအပေါ်မှာဖိအားပေးတားဆီးတာတွေရှိခဲ့ပေမဲ့လည်းတပိတ်အောင်မြင်တဲ့အထိမ်းအမှတ်ဖြစ်တဲ့ညနေ၄နာရီတိတိမှာတော့လက်ခုပ်ပြိုင်တူတီးခဲ့ကြပါတယ်ဒီမိုကရေစီလိုလားသူတွေကမြေပြင်ကနေ silent strike လှုပ်ရှားမှုမှာပါဝင်ခဲ့တယ်လို့ဝိဇုံအနက်ရောင်တွေဝစ်ပြီးလက်သုံးချောင်းထောင်းစိတ်သုံးနေတဲ့လူအခွင့်ရေးတော်လန်ရေးနဲ့တင်ပိုက်ကြဆိုတဲ့လူမှုကွန်ရက်ပေါ်ကလှုပ်ရှားမှုမှလည်းပါဝင်ခဲ့ကြပါတယ်ရှင်။ရန်ကုန်နဲ့မန္တလေးမြို့ကအတန်တိတ်တပိတ်အကြောင်းမဆုမုံကတင်ပြသွားတာပါရှင်။နိုင်ငံတော်ဝန်ဒေတာအများအပြားမှလည်းအတန်တိတ်တပိတ်ဆင်နွှဲနေကြတဲ့အထက်မှာမကွေးကလေးနဲ့မူဆယ်မြို့တွေလည်းပါဝင်ပါတယ်။သက်ဆိုင်ရာဒေတာအာဏာပိုင်တွေကချင်းချောက်ဖိအားပေးနေတဲ့ကြားကပဲအတန်တိတ်တပိတ်မှပါဝင်ခဲ့ကြတယ်လို့ဒေတာခန့်တွေကပြောပါတယ်။ဒီအကြောင်းရန်ကုန်ကလာတဲ့သတင်းကိုတော့မခွာညိုကတင်ပြထားပါတယ်။ဒီကနေ့မနက်10နာရီကနေညနေ4နာရီထိအတန်တိတ်တပိတ်ဆင်နွှဲဖို့လှုံ့ဆော်ထားတာကြောင့်ဒီနေ့မှဈေးတွေဆိုင်တွေမပိတ်ဖို့ပိတ်ရင်အေးအယူမယ်လို့စစ်ကောင်စီကနိုင်ငံတော်ဝန်ဒေတာအတော်များများမှမနေ့ကစစ်ကားတွေနဲ့လှည့်လည်ကြေညာခဲ့ပါတယ်။မကွေးမြို့မှာတော့တမျိုးလုံးကစိုင်းပိုင်ရှင်တွေအကုန်လုံးကိုအစည်းအဝေးမတက်မနေရခေါ်ယူပြီးအတန်တိတ်သပိတ်မှာလုံးဝမပါဝင်ဖို့လက်မှတ်ထိုးခိုင်းတယ်လို့ဒေသခံတဦးကပြောပါတယ်။အဲဒီလိုစစ်ကောင်စီဖိအားပေးမှုကြားကပဲစိုင်းတွေပိတ်ပြီးအတန်တိတ်သပိတ်မှာပါဝင်ခဲ့ကြတယ်လို့ဒေသခံက VOE ကိုပြောပါတယ်။ဒီ၅စီမှာဒီနေ့က၅စီလုံးဒီဘက်ကကုန်ပိတ်တော့ပါပဲခင်ဗျာ။အပြင်းအထန်အကုန်လုံးပေါ့နော်။အဲ့ဒီမှာမှရံပယ်ဈေးအသွင်းပိုင်းမှာတော့ဈေးတဲ့ဒီကိုမင်းကြီးကခေါ်ယူပြီးတော့လက်မှတ်ထိုးခိုင်းတာတွေတတိပေးတာတွေလုပ်တယ်သူတို့ဈေးရတဲ့အားလုံးကဈေးပန်းဖြင်းပြီးတော့ကိုယ့်ရင်ကိုပြန်နေကြတယ်ပစ္စည်းတွေတောက်ခြင်းပြောက်လူချင်းနဲ့လူချင်းဆိုပြီးတော့အဲ့လိုတွေလုပ်ကြတယ်ခင်ဗျာဒီရလို့ညဒီနေ့မှမှဈေးချင်းတာမတွေ့ဘူးဆိုလို့ရှိရင်နောက်ရက်တရားစားပြီးဈေးထဲမှာရန်ကုန်မှာပြည်ဘူးဆိုပြီးတော့သူတို့ကအဲ့လိုတွေချင်းရောက်မှုတွေရှိရပေါ့ဗျာနောက်ဖြည့်ဆိုင်ကြီးကတော့သူတို့ကဖွင့်ထားတယ်သူတို့ကသူတို့ကဘာမှမပြောဘူးတန်တာရရင်ညနေ9:00ရှိအဲ့ဒါကလည်းသူဒီစစ်ကောင်စီရဲ့ဖိအားကြောင့်ပေါ့မကွေးမြို့မှာပိတ်ထားတဲ့ဆိုင်တွေကိုနေ့လယ်ပိုင်းလောက်မှစစ်တပ်ကထုရိုက်ဖျက်ဆီးတာမျိုးတွေလုပ်ခဲ့တယ်လို့အဲ့ဒီဒေသခံကပဲပြောပါတယ်။12နာရီနေ့လယ်12နာရီကျော်ကျော်မှာအဓိကကြားတဲ့ပြည်သူ့လမ်းမကြီးမှာရှိတဲ့ဆိုင်ကန်းတွေကို6လောက်နေတဲ့အကန်ဈေးဆိုင်ကန်းတွေကိုပိတ်ရကောင်းမလားဆိုပြီးပြဿနာတွေရှာတယ်ရန်ကားတယ်တသားနဲ့ဖီအုံးနဲ့ပေါင်းပြီးတော့80နီးပါးလောက်ရှိတယ်။အဲ80ကျော်လောက်ရှိတယ်။အဲ့ဒါပြည်သူ့လမ်းအထက်ကပြည်လမ်းအဒီလမ်းဘက်ဒီမှာပိတ်ထားတဲ့ဆိုင်တွေများများကိုသူတို့ကကျင်းကမှုတွေလုပ်တယ်၊စောင့်နေတဲ့ကံနဲ့ပြီးတော့ဇုတ်ဖွင့်ခိုင်းတာတွေလုပ်တယ်ခင်ဗျာ။ဆိုင်ရှင်ကြီးကဆိုင်ကြီးကိုပိတ်ပြီးတော့ရှောင်လွှားတဲ့အတွက်သူတို့တွေပြန်ပြီးတော့နောက်ပြန်ထည့်သွားတယ်ခင်ဗျာ။မူဆယ်မြို့မှာလည်းဆိုင်တွေမပိတ်ဖို့ကြာသာပရိနေမှာစစ်တပ်ကချင်းချောက်ပြောဆိုခဲ့ပေမဲ့ဒီကနေ့မှာတော့ဆိုင်တွေအလုံးပိတ်ပြီးလမ်းတွေပေါ်လူတွေလုံးဝမထွက်ကြဘဲတိတ်ဆိတ်ချင်းသပိတ်မှာပါဝင်ခဲ့ကြပါတယ်။ဆိုင်တွေပိတ်ရင်စီပင်ဥပဒေအရအေးအေးယူမယ်ဆိုပြီးချင်းချောက်ခဲ့တဲ့မူဆယ်မြို့စီပင်ရုံမှာဒီကနေ့နေ့လယ်လောက်ကပောက်ကွဲမှုတစ်ခုဖြစ်ခဲ့တယ်လို့မူဆယ်ဒေသခံကိုအောင်နိုင်သူက BOA ကိုပြောပါတယ်။ဘုံပောက်ကွဲရတော့မှန်တယ်။ဒီကအကန်ပောက်ကွဲရေးဖွဲ့ကြီးကသူတို့လုပ်ခဲ့လုံဆောင်တယ်လို့ကျွန်တော်တို့သိရတယ်ဗျ။ဟာဒီနာတင်ကတော့ကျွန်တော်တို့ဒီဖြတ်သွားတော့ကျွန်တော်တို့အင်တာဆက်နေကြားလိုက်တယ်။မနေ့ကအပြင်မပြီးလို့ဒီမနက်ပေါ့ဒီမနက်ကြီးကိုတော့လိုက်ပြီးတော့အဲ့ဟိုဟာမိုင်းနေပတ်အော်တယ်ဒီကိမဖွင့်ဘူးဆိုရင်စီပင်ဥပဒေနဲ့သူတို့ဆိုင်တလပိတ်သိမ်းရမယ်ဆိုပြီးတော့လိုက်အော်တယ်ပေါ့နော်။အဲ့ဒီဟာကိုကျင်းနလို့ပေါက်ခဲခဲ့တယ်လို့ပြောပါလေဗျ။စကိုင်းတိုင်းကလေးမြို့မှာလည်းဒီကနေ့တိတ်ဆိတ်ခြင်းသပိတ်ဆင်နွှဲကြပါတယ်။
တိတ်ဆိတ်ခြင်းတပိတ်မလုပ်ခင်မနေ့စောပိုင်းကတော့စစ်အာဏာသိမ်းပြီးကြတဲ့ကပြည့်ရမရှိနေ့စဉ်ပုံမှန်စန္ဒပြနေကြစစ်အာဏာရှင်စံကျင်ရေးတပိတ်ချီတက်ပြီးစန္ဒပြခဲ့ကြပါသေးတယ်ဒီကနေ့မှာပုံမှန်နေ့တွေထဲစစ်ကောင်စီကအင်အားအများပြားနဲ့ကလေးမျိုးတွေမှာလုံခြုံရေးယူထားပြီးကင်းလှည့်နေတာတွေရှိတယ်လို့ကလေးမျိုးတပိတ်မှာပါဝင်သူတဦးကပြောပါတယ်အဲတပိတ်ကလည်းကိုလိုအရင်နေ့တည်းကပြောတော့ဒီဆိုင်းတိုင်းကစေနာကြီးဆိုစေနာကြီးတိုင်းကြီးမှာဒီနေ့ကဘာလူခွင့်ရေးနေ့အတွက်ကမ်ပိန်းတွေဒီတက်ကမ်ပိန်းတွေလုပ်ကြမယ်ဆိုပြီးတော့အားလုံးတိုင်းနေပြီးတော့အဲလုပ်ဖြစ်တော့ဘာနဲ့ခဲရစသည်လုံးကြုံကြီးကသူတို့ကင်းလဲတာတွေတော့ဆောက်ရှိတယ်ပေါ့။တာဟန်းတဲ့တာဟန်းခံရတဲ့ရေနောက်ကလေးမျိုးကလည်းဖုန်းကြောင်းတက်ဒီမှာသူတို့ကားတွေနဲ့တော့တော့ဆက်နေတယ်မှလည်းနေနေရှိတယ်ပေါ့။ဒီဆိုင်ကစတိုက်ကိုကိုပြီးတော့တိုက်ဆန်းလာပါညာဆိုရင်ကမှခါတိုင်းထက်တော့လုံးကြုံကြီးကိုပိုကတ်တယ်။ဒါလူလူအားလုံးကဒီချိန်မှာပေါ့နော်။ဒီစစ်ကောင်စီကနေဒီမှာကြမ်းဖက်ဖန်တီးနေတဲ့ကပ်ချက်မျိုးလိုတာဒီလူကြီးကသူတို့ရဲ့ဆန္ဒမျိုးအမဘော်ဒီမှာကိုယ်နဲ့ထုတ်ဖော်လို့မရတော့ဒါအားလုံးကဒီရတဲ့နည်းနဲ့ပါဝင်ကြတာပေါ့နော်ပြည်သူလူထုတစ်ရလုံးကစိတ်ကောင်းစီကိုမလိုတာဘူးဒီမိုကရေစီကိုဘယ်လောက်လိုလာလဲဆိုတာဒါပြတ်သားတဲ့အရာတစ်ခုလို့ပဲခေါ်တော့ဉာဏ်နဲ့ပေါ့နော်ဒီတိတ်ဆိတ်ခြင်းတပိတ်ကိုနေပြည်တော်မုံရွာမိတ်ချီလာပြင်ဦးလွင်မြကျင်းလာဗမော်ပူတာအိုတီဘောလာရှုကတာဟိုပင်ဖအန်ဒဝဲမြောင်းမြမဥပင်နတ်မောက်ပခုတ်ကူစတဲ့နိုင်ငံတော်ဝန်ကမြို့အသီးသီးမှာလုပ်ခဲ့ကြပါတယ်တိတ်ဆိတ်ခြင်းတပိတ်ပြီးဆုံးချိန်ညနေ၄နာရီနောက်ပိုင်းမှာတော့တပိတ်မှာပါဝင်တဲ့မြို့တွေမှာဈေးဆိုင်ကန်းတွေအလုံးပြန်ဖွင့်ပြီးလူတွေလမ်းပေါ်ပြန်ထွက်လာပြီးတော့ပုံမှန်တိုင်းပဲသွားလာလှုပ်ရှားနေကြပါတယ်ရှင်။နိုင်ငံတော်အချမ်းသေးတာဒီကအတန်းသိတပိတ်တရင်အပီမှာတော့ရခိုင်ဖက်ကအတန်းသိတပိတ်အကြောင်းတင်ပြပေးခြင်းပါတယ်။မြန်မာနိုင်ငံဒေသအတော်များများမှာဒီကနေ့အတန်းသိတပိတ်ဆင်းရဲကြပါမယ်လို့ရခိုင်ပြည်နယ်မှာတော့ကွားမြို့နယ်တစ်ခုပဲတပိတ်မှာပါဝင်ခဲ့ပြီးတော့ကြံမြို့နယ်တွေမှာတော့ပုံမှန်အတိုင်းသွာလာလှုပ်ရှားခဲ့ကြပါတယ်။စစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာရခိုင်ပြည်နယ်ပါဝင်မှုအနည်းရာဟာစစ်ဘေးတန်တင့်ခံထားရတဲ့ပြည်နယ်တစ်ခုဖြစ်တာကြောင့်ဆိုရဲတုံးသက်ချက်မျိုးလည်းရှိပါတယ်။ဒီအကြောင်းရန်ကုန်ကလာတဲ့တင်ကိုတော့ခုကြောကြောသိန်းကပြောပြထားပါတယ်။ရခိုင်ပြည်နယ်ရဲ့ဒီကနေ့အတန်းသိတပိတ်အခြေအနေနဲ့ပတ်သက်ပြီးရခိုင်အမျိုးသမီးကွန်ရက်ဥက္ကဋ္ဌဒေါ်ညိုအေးက VOE ကိုအခုလိုပြောပါတယ်။ရခိုင်နယ်ကောင်ကြီးဟိုကကွန်မြူနီရဲ့မြစ်တွေတော့တင်းနေထနေတယ်ပေါ့နော်။အဲဒါသူကအတင်းလူကြီးအနေနဲ့မလုပ်တာပါဒီမှာဟိုအဖွဲ့စည်းတွေထဲမှာတော့တနိုင်တစ်ပိုင်းကိုအဖွဲ့နဲ့ကိုတော့ဒါတော့လုပ်တယ်။ကျမတို့အဖွဲ့မှလည်းလုပ်ပါ။စစ်တပ်ကအာဏာသိမ်းနောက်ပိုင်းအာဏာသိမ်းမှုဆန့်ကျင်တဲ့လှုပ်ရှားမှုတွေရခိုင်ပြည်နယ်မှာအနည်းချင်းလောက်ပဲရှိခဲ့တဲ့ပုံမှာလဲဒေါ်ညိုအေးကအခုလိုမြင်ပါတယ်။ပြောရမယ်ဆိုလို့ရှိရင်တော့ဗောနော်ဒါကတော့ထဲတဲ့ဝင်ဝင်မပါဘူးဆိုတာတော့မဟုတ်ဘူး။ဒါမဲ့ကျမတို့လည်းတံပိနေတဲ့ဟိုတည်နေသေးကျမတို့ပြည်နေဟာနှစ်နှစ်ကျော်လုံးရုံးထွက်လို့မရနိုင်လောက်အောင်ကိုဒီမှာအနိဋ္ဌယုံနေရောကျမတို့မှာ complete ကြာမှာပြိမိနေတဲ့လူမျိုးတွေဖြစ်နေတယ်လူကျမမြင်နေတယ်။ကိုကို၌ကအဲ့ဒီနေရာတွေကျော်သွားပြီးတော့လာခဲ့တဲ့အချိန်မှာဟုတ်ကျမကစာနာနာလေးပြီးလို့ကတော့အားလုံးပြီးကြပါသေးတယ်။ဒါပေမဲ့ခရက်ဝင်ပြီမပါဘူးဆိုတာတော့ကျမတို့လည်းဟိုစောက်ကြည့်နေတဲ့လူတွေကလည်းအိတ်ချန်ကြီးပြီးနေတဲ့အခြေရလူတွေဖြစ်နေကြကြောင်းကျမတို့ကစမခရက်စားတယ်လေ။ဒီနေမျိုးတော်စစ်တွေမှာတော့အ내ရောင်အင်ဂျီဝုအမျိုးသမီးတွေကနှင်းစီပြူကမ်ပိန်းလုပ်ခဲ့ကြတယ်လို့မျိုးဆက်တဲ့အမျိုးသမီးအဖွဲ့ပြောခွင့်ရမတ်ခင်မြင့်စောကပြောပါတယ်အဓိကနှင်းစီပြူကမ်ပိန်းဆိုတာကျမတို့ကနှင်းစီပြူတွေပေါ့ဒီပြည်သူတွေကိုအဓိကဟိုဝင်ငါပဲပေါ့နော်အဲ့မှာအဓိကယူရချက်ကတော့ဒီကျမတို့ဟိုနီးရှင်းတဲ့နေရှင်တွေပေါ့အနီးရှင်းတဲ့အစ်စ်တဲ့နေရှင်တွေအလူခွင့်ရှုပ်ပေါမှုတွေမရှိရှင်တော့ဘူးအဲ့လိုပုံစံမျိုးအဓိကဟိုအမေရှိပရှင်တဲ့ပုံစံနဲ့ဒီကလောက်မှာပေါ့နော်ရခိုင်မြည်နယ်မှာပြီးခဲ့တဲ့နှစ်တွေကစစ်ကောင်စီနဲ့ရခိုင်လက်နက်ကန် EE အဖွဲ့တို့ဖြစ်ခဲ့တဲ့တိုက်ပွဲတွေအတွင်းနေအိမ်မီးရှို့တာတပ်ဖြတ်တာတွေကိုရခိုင်ဒေသခံတွေကြုံခဲ့ကြရသလိုအိုးရင်စွန့်ခွာထွက်ပြေးခဲ့ကြရပြီးလက်ရှိမှာလည်းလူအခွင့်အရေးချိုးဖောက်ခံရတာတွေရှိနေသေးပဲလို့ရခိုင်မျိုးသမီးများကွန်ရက်ဥက္ကဋ္ဌဒေါ်ညိုအေးကပြောပါတယ်လူအခွင့်အရေးချိုးဖောက်မှုတွေကတန်းစီကြရမယ်ဆိုစမတယ်မှာငားရဲတော့မှတ်တိုင်းနေတာနဲ့ရှိတလားလို့မမင်းနဲ့ရှိကိုရှိနေတယ်ဒီနေ့တခုချွတ်ချုံကြနေတဲ့ဒီတခုမှတိုင်းပြည်တခုမှလူဖြစ်လာရတဲ့ဓမ္မတို့ရဲ့ဘဝတွေကဘာမှလုံခြုံမှုလည်းမရှိဘူး right ကိုလည်းတနည်းမဟုတ်တနည်းရှုပ်ောက်ခံနေရတယ်ဘာကိုရှုပ်ောက်ကြလဲဆိုတော့တောင်းရမှမဟုတ်ဘူးတတ်တတ်မှလည်းမဟုတ်ဘူးเนาะဓမ္မတို့စိတ်ကြံရတယ်နေထိုင်ရနေရတယ်ပဲတောင်းလို့ရရှုပ်ောက်တာကြီးရခိုင်မြည်နယ်မှာတိုက်ပွဲတွေမဖြစ်တော့တာတစ်နှစ်ကျော်ကြာပြီဖြစ်ပြီးပြီးခဲ့တဲ့နိုဝင်ဘာလအစောပိုင်းတုန်းကပဲအသေးစားပြစ်ခတ်မှုနှစ်ကြိမ်ရှိခဲ့ပါတယ်ရ
ဒီကနေ့ဒီစင်မှာကျွန်တော်တို့အမြင်မအားဆုံးရည်မှန်းချက်ဖြစ်တဲ့ဒိုက်ပွဲဖြစ်ခဲ့တဲ့ဒိုက်ပွဲတွေကိုကြည့်ရတယ်ပြီးတော့ဂျခိုင်လက်နက်ကိုင်ဖွဲ့အီအီကတော့သူတို့ဖွဲ့နဲ့စစ်တပ်ဂျာမန်စီအေးအရဒင်းမာမှုရှင်နေဆက်ဖြစ်ပြီးအချိန်မရွေးတိုက်ပွဲပြန်ဖြစ်နိုင်တယ်လို့ ရန်ကုန်တိုင်းအတွင်းကဒေါခင်ဂျီဖောင်ဒေးရှင်းအတွက်အဆောက်အဦနဲ့မြေနေရာရယူမှုနဲ့ပတ်သက်ပြီးတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်တယောက်ထဲကိုထပ်မံဆွဲဆိုထားတဲ့အဂတိအမှုအတွက်ဒီကနေ့နေပြီးတော့အထူးတရားရုံးမှာတရားလိုကိုစတင်စစ်ဆေးကြားနာပါတယ်။အဲ့ဒီအမှုအတွက်လာမယ့်ရုံးချိန်မှာရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းနဲ့ရန်ကုန်
ဆိုတဲ့ဆွဲချက်နဲ့အမှုကိုနေပြည်တော်အထူးတရားရုံးမှာဒီကနေ့စစ်ပြီးတရားလိုဖြစ်တဲ့အာဂလီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကဥယျက်ထက်ကိုနှစ်ဖက်ရှိနေတွေအပြန်အလှန်မေးခွန်းထုတ်ခဲ့ကြတယ်လို့ရှေ့နေတူကပြောပါတယ်ဟေးအစီရင်လို့စစ်တယ်ကြဟုတ်ကဲ့အစီရင်လို့အဓိကစစ်နေခြင်းစစ်ပြီးတော့ကျွန်တော်တို့တက်ကရောပြန်လာစစ်နေခြင်းပြီးတယ်ပေါ့ပြီးပါရင်ပေါ့နော်ဒီလိုစစ်တာကပြီးပါရင်哦ရန်ကုန်ကပြောင်းသွားတဲ့အမှုနံပါတ်25ယာယီ25ဟိုပါလေဟိုအန်တီကိုပြန်ပြီးကြောက်တဲ့ပေါ့အခုဒီရဲထက်နဲ့ဟိုသားစုကြီးပေါ့အနည်းကြီးတော့မှုတွေကမဖြစ်သေးဘူးကြာကျွန်တော်ကအဲ့မှုတွေပဲဟိုအဲ့ဘောနောက်ကျနေဆိုတော့ကျွန်တော်အဲ့မှုတွေပဲရင်ဆက်တယ်ပေါ့နော်ဟုတ်တယ်အဲ့တရန်နဲ့ဖြစ်အောင်သွားကြည့်တဲ့သဘောထင်ပါတယ်ကျွန်တော်ကအဲ့လိုထင်ပါတယ်ဒေါန်ဆန်းစုကြည်ရဲ့ရှေ့နေတွေကိုတားဆီးမိတ်ပုံမှ144ထုတ်ပြန်တားမြစ်ထားတာကြောင့်စားနာပွဲအသေးစိတ်ကိုတော့မသိရပါဘူးလာမယ့်ဒီဇင်ဘာလ18ရက်နေ့မှာရုံးချင်းပြန်ချင်းချတယ်လို့သိရပါတယ်။လာမယ့်သတင်းပတ်မှာတော့ဒီကနေ့စစ်ဆေးတဲ့ရန်ကုန်တိုင်းကအာဂရိမှုအတွက်တရားလိုပြတပ်တွေကိုစစ်ဆေးမယ်လို့ရှင်းနေကပြောပါတယ်။ဒါနဲ့တက်ကြတော့တရားလိုကပြီးပါပြီလေ။စစ်ဆေးလို့စစ်ပြီးပါပြီလေ။အဲတဲ့လူပြတ်တွေဖြစ်မှာပေါ့။နော်အဲဟုတ်ကဲ့။ဒီကူပင်းနေတဲ့တော့နေလာကြောစစ်မယ်။အဲလိုပြောတာတရားကပြောတာပေါ့နော်စစ်တယ်လားမစစ်တယ်လားတော့မပြောတတ်ဘူး။အော်ရန်ကုန်တိုင်းအမှုတစ်ခုတည်းပဲဟုတ်တယ်အမှုနံပါတ်ကျွန်တော်တို့က25ပေါ့ဒီမှုပဲဒီမှုပဲနောက်ဟိုဒီမှုပဲ25ပဲဒေါန်ဆန်းစုကြည်အပေါ်ဆွဆွဲထားတဲ့အာဂရိအမှု9မှုမှာတောက်ကြနေတိုင်းစစ်နေကြတခြားလေးမှုကိုဒီနေ့မစစ်ဖြစ်ပဲရန်ကုန်ဘက်ကအမှုကိုပဲဒီကနေ့စစ်တာပါကျန်တဲ့အာဂရိမှု၄မှုကတော့နေပြည်တော်မှာဒေါကင်ဂျီဖောင်ဒေးရှင်းရဲ့လာရောက်တော်စိုက်ပျိုးတပ်မွေးပညာသင်တန်းကျောင်းစီမံကိန်းအတွက်မြေနေရာနှစ်ခုရယူခဲ့မှုနောက်လာရောက်တော်စီမံကိန်းအတွက်နေထိုင်ဖို့နေအိမ်ဆောက်လုပ်တယ်လို့ဆိုပြီးဒေါန်ဆန်းစုကြည်တဦးတည်းကိုဆွဲဆိုထားတဲ့အာဂရီမှုနဲ့ဥဖျိုးမင်းသိန်းစီကနေရွှေနဲ့ဒေါ်လာငွေတွေလက်ခံရယူခဲ့တယ်ဆိုပြီးဒေါန်ဆန်းစုကြည်တယောက်တည်းကိုဆွဲဆိုထားတဲ့အမှုတွေဖြစ်ပါတယ်။အဲ့ဒီအမှုတွေကိုတော့လာမယ့်ရုံးချင်းမှသာပြန်ပြီးတော့စစ်ဆေးသွားမယ်လို့သိရပါတယ်။ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကနောက်ထပ်အာဂရီမှုတွေတိုးပြီးတရားစွဲဖို့လှုပ်ထားတာတွေလည်းရှိပါတယ်။အဲ့ဒါတော့တဘာဝပေးရန်ပုံငွေထဲကနေရဟတ်ရင်ငှားရန်ဝယ်ယူတဲ့ကိစ္စနဲ့ပတ်သက်တာပါ။စစ်ကောင်စီရဲ့အာဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကရဲစခန်းမှာချက်ပြီးအမှုဖွင့်ချပေမဲ့တပ်ဆိုင်ရာရှေ့နေတွေကိုတီးမှုနဲ့ပတ်သက်လို့တရားရုံးကအကြောင်းကြားတာမျိုးမရှိသေးဘူးလို့သိရပါတယ်။နောက်ထပ်လည်းရွေးကောက်ပွဲဆိုင်ရာပုံမှန်တွေတက်ပြီးတရားစွဲချတယ်လို့စစ်ကောင်စီကထုတ်ပြန်ထားပါသေးတယ်။ဒေါ်ဆန်းစုကြည်ရင်ဆိုင်နေရတဲ့အမှုပေါင်း12မှုထဲမှာပြီးခဲ့တဲ့ဒီဇင်ဘာလ6ရက်နေ့မှာတော့အများပြည်သူတည်ငြိမ်အေးချမ်းမှုပြက်ပြားအောင်လှုပ်ဆောင်မှုပုံမှန်905ခါခွေအမှုနဲ့တဘာဝဘေးပုံမှန်25အမှုတို့အတွက်တရားရုံးက6နဲ့4နှစ်ပြစ်ဒဏ်ချမှတ်ခဲ့ပါတယ်။ဒါပေမဲ့ပြစ်ဒဏ်ချမှတ်ပြီးတော့24နာရီမပြည့်ခင်မှာပဲစစ်ကောင်စီကပြစ်ဒဏ်ချက်ဝက်လျှော့ပေါ့တဲ့အကြောင်းကြေညာခဲ့ပါတယ်။လာမယ့်ဒီဇင်ဘာလ20ရက်နေ့မှာတော့ဆက်သွယ်ရေးဥပဒေပို့ကုန်သွင်းကုန်ဥပဒေတွေနဲ့တရားစွဲဆိုထားတဲ့အမှုနှစ်ခုအတွက်အပြစ်သက်အမိန့်ချဖို့ရှိပါတယ်ရှင်။တောက်ခင်ကြီးဖောင်ဒေးရှင်းနဲ့ပတ်သက်လို့မြေနေရာရယူမှုနဲ့ပတ်သက်ပြီးတော့အောင်ဆန်းစုကြည်ရင်ဆိုင်နေရတဲ့အမှုရုံးချင်းအကြောင်းမခင်ဖြူတွေကရန်ကုန်ကလာတဲ့တဲ့င်းကိုတင်ပြသွားတာပါရှင်။ VO American အသံရဲ့တောက်ကြနေညဖက်အစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါရယ်။ဒီအစီအစဉ်တွေကိုတော့ line meter 24 25နဲ့30နှစ်တို့ကနေဖန်ယူနာဆင်နိုင်ပါရယ်။ VOA မြန်မာပိုင်းအစီအစဉ်ကထုတ်လွှင့်ခဲ့တဲ့အစီအစဉ်တွေကို VOA ရဲ့ internet ဆာမျက်နှာမှာလည်းအလွယ်တကူဖတ်ရှုနာဆင်နိုင်ပါရယ်။ကျမတို့ရဲ့ website လိပ်စာကတော့ bamis.voanews.com ဖြစ်ပါရယ်။ VOA ကနေ idiom အသုံးအင်္ဂလိပ်စာသင်ခန်းစာတွေကို radioကနေနေစဉ်ထုတ်လွှင့်ပို့ချပေးနေတယ်လို့ဗီဒီယိုအစီအစဉ်ဖြစ်နေလဲလေ့လာနိုင်ကြပါရဲ့ရှင် VOA မြန်မာပိုင်းအစီအစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOA Mobile App အသစ်ကို Smartphone တွေမှာ Download ယူနိုင်ပါပြီ Android Phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOA Burmese ဆိုတဲ့ App ကို Download လုပ်နိုင်ပါတယ် VOA မြန်မာဌာနဆိုတဲ့ Logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်ဒီ application ကနေ VOA အစီအစဉ်တွေကို
ဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာမင်္ဂလာညချမ်းပါရှင်VOA American တန်ရဲ့2023ခုနှစ်ဒီဇင်ဘာလ10ရက်တောက်ညနေညဘက်အစည်းအဝေးကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်။အခုကျဆက်ပြီးထုတ်လွှင့်သွားမယ့်သတင်းပတ်စင်ကဏ္ဍတွေထဲမှာတော့အမျိုးသမီးကဏ္ဍ၊သုတအစုံလင် American တခွင်နဲ့သိပ္ပံနဲ့နည်းပညာကဏ္ဍတွေကိုဆက်တိုက်ထုတ်လွှင့်သွားဖို့ရှိပါတယ်။အရင်ဆုံးအမျိုးသမီးကဏ္ဍကိုထုတ်လွှင့်ပေးချင်ပါတယ်။ဒီဇင်ဘာလ10ရက်နေ့ဒီကနေ့တောက်ကြနေဟာအပြည့်ပြည့်ဆိုင်ရာလူအခွင့်အရေးနေ့ဖြစ်ပါတယ်။ကမ္ဘာတဝန်းကိုဗစ်ကပ်ဘေးကြောင့်လူအခွင့်အရေးအခြေအနေဆိုးရွားမှုတွေရှိနေသလိုအထူးသဖြင့်အမျိုးသမီးတွေအတွက်ဒီနှစ်ဟာခွဲခြားဖိနှိပ်မှုတွေနဲ့အခွင့်အရေးဆုံးရှုံးမှုပုံများတဲ့နေ့လို့ကုလသမဂ္ဂနဲ့နိုင်ငံတကာလူအခွင့်အရေးအဖွဲ့တွေကပြောဆိုကြပါတယ်။မကြာခင်ကုန်ဆုံးတော့မယ့်2023ခုနှစ်ဟာမြန်မာနိုင်ငံကအမျိုးသမီးတွေအတွက်ရောလူအခွင့်အရေးတိုးတက်ပြောင်းလဲမှုဆိုးရွားမှုဘာတွေရှိခဲ့ပါသလဲ။ကြာကာလအမျိုးသားညညရဲ့အဆိုအရ NUG လူအခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကိုဆက်သွယ်မေးမြန်းပြီးတော့ဒီသတင်းပတ်အမျိုးသမီးကဏ္ဍမှာမှခင်ဖြူရဲကတင်ပြထားပါရရှင် There's a path we must choose sometime Gotta stand up and fight sometimeဟိုအရင်ဆုံးကတော့ဒီကမ္ဘာနဲ့အပွားမှာဒါဒီနှစ်ကကိုဗစ်ကပ်ဘေးကြောင့်မို့လို့အမျိုးသမီးတွေအတွက်ကတော့ကြိုးတက်ပြောင်းလဲမှုတွေဆိုတာထက်ထိခိုက်ဆုံးရုံနစ်နာမှုတွေပိုပြီးတော့များတဲ့နှစ်ဆိုပြီးတော့ဒါကုလသမဂ္ဂအစဉ်ကစားတွေမှာရောဒီနိုင်ငံတကာလူ့ခွင့်ရေးအစဉ်ကစားတွေမှာထောက်ပြထားတာကိုတွေ့ပါတယ်ဆိုတော့မြန်မာနိုင်ငံကအမျိုးသမီးတွေနဲ့ပတ်သက်လို့ရောဒီနှစ်ဟာဘယ်လိုနှစ်မျိုးလို့ပြောနိုင်ပါမလဲဥက္ကမျိုးမင်းတို့ရဲ့လိလာတွေ့ရှိချက်တွေအရာပေါ့နော်ဘယ်လိုများမြင်မိပါလဲဟုတ်အဲ့လိုမျိုးပြီးတော့ကျွန်တော်မနှစ်တုန်းကကိုဗစ်တုန်းကအခြေအနေကိုပြန်ပြီးသတိရပါတယ်ကိုဗစ်တုန်းကကျွန်တော်တို့ဟိုယောဂဘေးဒဏ်ကြောင့်ကျွန်တော်အိမ်မှာနေရတဲ့အခြေအနေမျိုးရှိလာတယ်အဲ့ဒီခါမှာကျွန်တော်တို့လူခွေရေးစောင့်ကြည့်တဲ့သူတွေအနေနဲ့ဘာအသတိထားမိလဲဆိုတော့အိမ်လွင်ကြမ်းဖက်မှုတွေအရန်တိုးမြင့်လာတာတွေ့ရတယ်နောက်ဒါကကိုဗစ်ကာလတွေမှာအိမ်မှာအတူနေရင်းနဲ့ဖြစ်တဲ့ပြဿနာပေါ့ဒါပေမဲ့ဒီ2022ခုနှစ်ကြတော့ဒီအိမ်လွင်မှာအကြမ်းဖက်ခံထိတဲ့အမျိုးသမီးတွေရဲ့ဘဝကကျွန်တော်မြန်မာနိုင်ငံမှာကတော့ဒီအစ်စ်တက်ရဲ့အစီအစဉ်တစ်ချက်နဲ့အကျန်းဖတ်မှုပုံစံကိုပို့ပြီးတော့ခံရတာတွေ့ရပါတယ်။အမှန်တော့ကျွန်တော်တို့တိုင်းပြည်မှာအရင်တုန်းကတိုင်းသားဒေသတွေမှာလက်နက်ကိုင်ပြိပခအခြေအနေအတွင်းမှာတိုင်းသားအမျိုးသမီးတွေပေါ်မှာအကျန်းဖတ်တာလိမ်မိုင်းဆိုင်ရာအကျန်းဖတ်မှုတွေအများကြီးရှိခဲ့ပါတယ်။အခုကျတော့ကျွန်တော်တို့အဲ့ဒါတွေကလည်းပျောက်သွားသားဆိုတော့မပျောက်သွားဘူးထပ်ပြီးတော့ပေါ်လာတယ်။နောက်ပုံမဆိုးသွားတာကတော့ဒီလိုမျိုးကျွန်တော်တို့စေအာနာရှင်စနစ်ကိုဆန့်ကျင်ပြီးတော့ຫນွေဥတော်လိုင်းမှာတက်ကြွစွာပါဝင်ကြတဲ့အမျိုးသမီးတွေတော့ကကျွန်တော်တို့ဒီလက်နက်ကိုင်ဒေသအတွင်းမှာရောက်ရှိနေတဲ့အမျိုးသမီးတွေပေါ်မှာစစ်တပ်ရဲ့အကြမ်းဖက်မှုကတော်တော်ကြီးကိုဆူဆူဝါဝါဖြစ်နေတဲ့အခြေအနေမျိုးရောက်ရှိတယ်လို့ပထမဦးဆုံးသုံးသပ်ချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆိုတော့ဒီကနေ့ဒီမြန်မာနိုင်ငံကအမျိုးသမီးတွေအထူးကြုံရတဲ့ပြဿနာဆိုလို့ရှိရင်ဒါကမ္ဘာတစ်ဝှမ်းမှာကိုဗစ်ကပ်ဘေးကြောင့်ကြုံရတဲ့ဆိုတဲ့ပြဿနာအပြင်ကိုဒါစစ်အာဏာသိမ်းမှုကြောင့်လို့ကြုံတွေ့ရတဲ့အချက်အသေးတွေကပို့ပြီးတော့ဖြစ်နေတဲ့သဘောမျိုးလားဟုတ်ပါတယ်ပထမဦးဆုံးကတော့ကျွန်တော်ယောဂဘေးကြောင့်ကိုဗစ်ဆိုတဲ့အရာမျိုးကြုံတွေ့ရတာဒီသွားနေကြလာနေကြအချိန်ကြီးဖြစ်သွားတာအိမ်ထဲမှာအကျန်းဖတ်မှုခံရတာကျွန်တော်တွေ့ရတယ်ဒါပေမဲ့ကိုဗစ်အပြင်ကုပ်လို့ခေါ်တဲ့နောက်ထပ်အာဏာသိမ်းမှုကအမျိုးသမီးဘဝကိုထိတဲ့ပုံပေါ်တော့မလုံခြုံအောင်ဖြစ်သွားတယ်။နောက်အပြင်မှာထွက်လို့ရှိရင်လည်းဒီလိုမျိုးလူငယ်အမျိုးသမီးတွေကနောက်သူတို့ကိုစန့်ကျင်တဲ့သူများအဖြစ်ယူဆပြီးတော့လိမ်မိုင်းဆိုင်ရာနှောက်ယှက်တာနှိပ်စက်တာလည်းကြုံရတယ်။တစ်ချိန်တည်းမှာတင်တန်တရားနဲ့ဆွဆွဲချက်နဲ့ဖန်ခံထိတဲ့ခါမှာလည်းဒီထောင်ထဲမှာစစ်ကြောရေးစခန်းတွေမှာလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုပို့ပြီးတော့ကြုံတွေ့ရပါတယ်။ဒါတွေမကပါဘူးကျွန်တော်တို့ဒီနေသက်ဒေတာတွေတိုင်းရင်းသားဒေတာတွေတခါမှအချစ်မဖြစ်ဘူးတဲ့စကိုင်းတိုင်းတို့လိုချင်းပြည်နယ်တို့ဒေတာတွေမှာလည်းအမျိုးသမီးတွေပေါ်မှာဒီစစ်တပ်ကလိမ်မိုင်းဆိုင်ရာဟိုအကြမ်းဖက်တာစော်ကားတာเนาะဒါနဲ့ပတ်သက်ပြီးပုံမဆိုးရတာတော့အရင်တော့ပုံစံအတိုင်းပဲတရားစီရင်မှုမရရှိပဲနဲ့ကျူးလွန်တဲ့သူတွေကိုအပြစ်ကနေဟိုကင်းလွတ်နေတဲ့အခြေအနေမျိုးတွေဆက်လက်ရှိနေတဲ့အခြေအနေက2022ခုနှစ်အတွက်ပုံမဆိုးသွားသောအခြေအနေများပဲဖြစ်ပါတယ်ဆိုဒီလိုအခြေအနေတွေအဆုံးသတ်ဖို့ပေါ့နော်ဒီအမျိုးသမီးတွေဒီကနေ့ရင်ဆိုင်နေရတဲ့အကြံဖတ်မှုတွေလူခွေရေးချိုးဖောက်မှုတွေအဆုံးသတ်ဖို့အတွက်မှာဘလို့နီးလန်းတွေနဲ့အထီးရောက်ဆုံးဆောင်ရွက်နိုင်မယ်လက်ရှိမြန်မာနိုင်ငံအခြေအနေနဲ့ဆိုရင်အမျိုးသမီးတွေမကဘူးကျွန်တော်တို့ကဒီမြန်မာပြည်တစ်ပြည်လုံးကပြည်သူရတစ်ဖက်ဒီအာဏာသိမ်းမှုစ조사နေတဲ့စစ်ကောင်စီရတစ်ဖက်ဆိုတော့
အမျိုးသမီးအကြံပေးမှုရောဖို့ပြည်သူတွေပေါ်မှာဖိနှိပ်မှုရောဖို့အတွက်ကတော့ဆရာနာရှင်ကိုကျွန်တော်အမြန်ဆုံးတောင်းလှန်နိုင်ဖို့ကအဓိကပါပဲဒါကဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကအခုဆိုရင်တရားဥပဒေဆိုတာလည်းမရှိတော့ဘူးနောက်စီမီယာစီကန်ဆိုတာလည်းမရှိတော့ဘူးတက်မတော်စီကန်ဆိုတာလည်းမကျင့်သုံးတော့ဘူးလက်နဲ့ကိုင်းတက်ဖွဲ့တွေလိုက်နာမယ်စီကန်ဆိုတာမရှိတယ်လို့အခုဆိုရင်ဟိုပြည်သူလူထုပေါ်မှာအကြမ်းဖက်တဲ့အဖွဲ့အစည်းပုံစံနဲ့အကြမ်းဖက်တာဖြစ်တဲ့အတွက်ဒါကိုအမြန်ဆုံးရပ်တန့်ဖို့ပထမဦးဆုံးပါပဲဒါတခုကတော့ကျွန်တော်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေပါအဲ့တော့သူတို့ရပ်တန့်မှုအတွက်ကကျွန်တော်တို့ကဟိုလိုအပ်တဲ့ချက်ကတော့ဒီတိုင်းကတော့ရပ်တန့်မှာမဟုတ်ဘူးအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ပြည်သူလူထုကနေလဲဒါကိုခုခံကာကွယ်တဲ့အနေအထားမျိုးဒီအချက်လက်တွေကိုစုဆောင်ပြီးတော့လှုပ်ဆောင်တဲ့အရာမျိုးတွေကျွန်တော်လိုအပ်မယ်ဒါတွေကိုနိုင်ငံတကာကလည်းတကယ့်ကိုစိုးရွားလာတဲ့လူအခွင့်အရေးချိုးဖောက်မှုဖြစ်ဟိုလက်ခံပြီးတော့ဒါကိုကျွန်တော်တို့ရပ်တန့်နိုင်ဖို့အတွက်စစ်ကောင်စီနော်အကြမ်းဖက်စစ်တပ်ကိုနောက်ထပ်ဖိအားပေးပြီးတော့ပိတ်ဆို့မှုတွေတပ်တမန်တွေကချက်တောက်မှုတွေနောက်ငွေကြေးနဲ့ဒီလက်နက်တိုင်းအကူအညီတွေပေးတာကိုလည်းရက်တက်မှုဒါတွေကိုလုံးတပြိုင်တည်းလှုပ်ဆောင်မဲ့အခြေအနေမျိုးရှိနေပါတယ်။ဟုတ်ကဲ့စိုးစိုးကပြောသွားတဲ့အထဲမှာဆိုရင်ဒါမြန်မာနိုင်ငံမှာအမျိုးသမီးတွေအခုလိုကြုံတွေ့ခံစားနေရတာတွေကအာဏာသိမ်းမှုနဲ့တိုက်ရိုက်အများကြီးသက်ဆိုင်နေတယ်ဒီအာဏာသိမ်းထားတဲ့စစ်တပ်သားမရှိဘူးဆိုရင်တော့အခုလောက်စိုးချင်မှစိုးလိမ့်မယ်ပေါ့လေဆိုတော့တကယ်လို့ဒီအာဏာသိမ်းထားတဲ့စစ်တပ်ကိုဖယ်ရှားနိုင်ပြီးဒီအခြေအနေကိုကျော်လွန်နိုင်ပြီးဆိုတဲ့အခါကြရင်ရောအမျိုးသမီးတွေအတွက်ကတကယ်ပဲဒီကြားမှခွဲခြားဆက်ဆံမှုတွေအဆုံးသတ်ပြီးတော့ဒန်းတူခွင့်ရတွေကရလာမှာလားရှင့်ဟိုဆေးအာဏာရှင်ကိုကျွန်တော်တို့ဖယ်ရှားနိုင်ပြီးတဲ့အောင်အမျိုးသမီးတွေပေါ်မှာအကြမ်းဖက်လူတွေစိတ်ထားတွေကြောင်းလဲဖို့ကတော့အလိုလျောက်တော့ဖြစ်လာမှာမဟုတ်ဗျ။ဒါကြောင့်လဲဆိုတော့ကျွန်တော်တို့ကဆေးအာဏာရှင်စနစ်ကိုလည်းတိုက်ခိုက်နေရတယ်တော်နိုင်နေရတယ်တစ်ချိန်တည်းမှာရင်အမျိုးသမီးတွေဆိုလို့ရှိရင်အချင်းသေးပြီးတော့အချမ်းဖတ်လို့ရတယ်လိမ်မင်းဆိုင်ရာစော်ကားလို့ရတယ်ဆိုတော့မဟာဖူဝါဒကိုလည်းတက်ရမှာဖြစ်တယ်အဲ့တော့တစ်ဖက်မှာစစ်ဤကောင်စီရဲ့လူခွေချုပ်ဖောက်မှုတွေရပ်တန့်ပြီးတော့ကျွန်တော်လှုပ်ဆောင်နေသည့်တိုင်အောင်တစ်ဖက်မှာအများစုမှာအခုချိန်ထိဆွဲနေသေးတဲ့အမျိုးသမီးကိုအချမ်းဖတ်စရာလောင်ပြောင်စရာဒါမှမဟုတ်ရှိရင်ကျွန်တော်တို့တခုခုစော်ကားစရာဖြစ်မြင်တဲ့အရာတွေကိုတကြိမ်နဲ့ကြောင်းနိုင်အောင်လှုပ်ဆောင်နိုင်မှာပဲဖြစ်နေပါပါအဲ့တော့တော်လိုင်းကနှစ်ခုဆင်တွင်ရတာပေါ့ဆရာနာရှင်စနစ်ကိုတော်လှန်မှုကျွန်တော်တို့လုပ်ရသလိုအမျိုးသမီးတွေကိုခွဲခြားလူတဲ့စိတ်မျိုးရှိတဲ့အယူဆရေးရာလူမှုအတိုင်းဝိုင်းကလက်ခံထားတဲ့ရေးရာတော်လှန်ရေးလည်းလှုပ်ဆောင်မှာပါဒါပေမဲ့ဒီຫນွေဥတော်တိုင်းမှာတော့အများကြီးကျွန်တော်တို့အယူအဆတချို့ပြောင်းလဲလာတာဒါအားကောင်းစရာလေးတွေ့ပါတယ်။အရင်တော့ကအမျိုးသမီးတွေရဲ့ပါဝင်မှုအမျိုးသမီးရဲ့စွမ်းပကားတွေအတိမတ်ပြမှုကတိတ်ပြီးတော့နေပါတယ်။နောက်အမျိုးသမီးလို့ပြောလို့ရှိရင်တော်အောင်ဆန်းစုကြည်နဲ့ဟိုထူးချွန်ထက်မြက်တော့အမျိုးသမီးတချို့ပဲမြင်ကြတယ်။ဒါပေမဲ့ဒီຫນွေဥတော်တိုင်းကာလတစ်လျှောက်လုံးမှာတာမန်အမျိုးသမီးလို့သတ်မှတ်ထားတဲ့သူတွေကိုယ်တိုင်ကအမျိုးသားရင်းနဲ့ရင်မောင်တန်းပြီးတတိရှိစွာပါဝင်နိုင်ခဲ့ကြတယ်။အချို့နေရာတွေမှာအန္တရာယ်ရှိရအခက်ခဲရှိရဆိုတာကိုတည်တည်နဲ့ရင်ဆိုင်ပြီးတော့လုပ်ဆောင်နိုင်တဲ့အမျိုးသမီးရဲ့စွမ်းမကားကိုလူလူတော်လိုင်းမှာအထင်အရှားပြသနိုင်တယ်။အရင်တော့အမျိုးသမီးဆိုလို့ရှိရင်ကြောညံ့တဲ့လူယူဆတဲ့အတွေးခေါ်ယူဆတွေကိုလည်းဒီကာလတူမှာပါဝင်ခဲ့တဲ့အမျိုးသမီးရဲ့ဖြတ်တန်းမှုရဲဝဲမှုနဲ့သူတို့ရဲ့ပေးဆက်မှုတွေကြောင့်လူမှုတိုင်ဝဲကြရမှာမဖြစ်မနေဘူးအတိမတ်ပြလာတာအဲ့တော့ဒီပုံစံတိုင်းသွားမယ်ဆိုရင်တော့ကျွန်တော်တို့အရင်ကတည်းကပို့ပြီးတော့အမျိုးသမီးတွေပေါ်မှာအထင်သေးမှုအကြမ်းဖက်လူရဲ့စိတ်ဒါမှမဟုတ်ရှင်စော်ကားလူရဲ့စိတ်တရားတော့တစ်ဖြည်းဖြည်းနဲ့ပြောင်းလဲမှုအားကိုပို့ပြီးတော့ရောက်ရှိလာမှာဖြစ်ပါတယ်ပို့ပြီးတော့တိုက်ပွဲဝင်တဲ့အခါမှာပြောင်းလဲအောင်အဆုံးသတ်တိုက်ပွဲကိုကျွန်တော်ရည်စင်နေတဲ့အခါမှာပို့ပြီးတော့ဟိုအားကိုးစရာအားရစရာတော့ဖြစ်မှာသိကြပါလိမ့်ဗျာဟုတ်ကဲ့ပါတီရှိအလားလားကိုမေးချင်တာနဲ့တစ်ဆက်တည်းလို့ဖြစ်သွားပါတယ်ဆိုတော့ဒီနှစ်2021ခုနှစ်ကတော့ပြောပြောလို့ကိုဗစ်ကပ်ပေးရှိနေတဲ့အချိန်ထဲမှာမှဆရာနာသိမှုဖြစ်တဲ့အခါကျတော့အမျိုးသမီးတွေရင်ဆိုင်ရတဲ့စိန်ခေါ်မှုတွေအချက်အသေးတွေကတော့ဒီနှစ်ကဝမ်းနဲ့ဆရာကောင်းလာအောင်အများပြားရှိတဲ့နှစ်ဖြစ်လိမ့်မယ်ဒါပေမဲ့လည်းလက်ရှိဒီဆရာနာရှင်တိုက်ဖက်ရေးကြော်လွန်သွားပြီးတော့အနာဂတ်မှာတော့အခုဥအောင်မျိုးမင်းပြောသလိုဆိုရင်တော့ဒါဟာပုံမကောင်းမွန်လာမယ့်မျှော်လင့်ချက်တွေကိအလားလားရှိနေတဲ့သဘောမျိုးလို့သုံးသပ်ချင်တာပါလားဟုတ်ပါတယ်ပထမတစ်ခုကတော့ကျွန်တော်တို့နှွေဦးတော်လှန်ရေးမှာအလွာပေါင်းစုံပါဝင်ပြီးတော့နှလုံးသားချင်းနှိမ့်ဆက်သွားတဲ့ဟာကောင်းမျိုးတစ်ခုပါပဲအရင်တော့ကတော့ကျွန်တော်တို့ကအမျိုးသမီးအမျိုးသားရိုဟင်ဂျာ LGBT လူငယ်ကလေးစသည်ဖြင့်တော့ generation ရခွဲခြားခံရတဲ့ဘဝစိတ်တောင်စီရဲ့ဖိနှိပ်မှုဘဝကိုတိတက်တိုက်ပွဲဝင်ကြပြီးမှအခုမှအလုံးကသွားပြီးတော့လက်တွဲညီသွားကြတယ်နှွေဦးတော်လှန်ရေးမှာလက်တွဲညီသွားပြီးတော့
အလုံးကဒီစစ်အာဏာရှင်ကိုတွန်းလှန်ရမယ်ဆိုတဲ့စိတ်ထားမျိုးဒါမျိုးမြင်လာတယ်။တစ်ချိန်တည်းမှာကိုကိုယ်တိုင်မကြုံဘူးတဲ့အဖြစ်တွေဖြစ်ခဲ့တဲ့အတွက်ကြောင့်မလို့တခြားသူတွေရင်ဆိုင်နေရတဲ့လူခွေးချုပ်ပေါက်မှုတွေနောက်ကရာဇဝတ်မှုကျူးလွန်ခံရတဲ့တိုင်းရင်းသားတွေရဲ့ခြေနေလူနည်းစုခြေနေတွေကိုတချို့လူတွေကအရင်တော့အတိမတ်မပြုခဲ့ကြအောင်ပြည့်ရပြုခဲ့ကြတယ်။ဒါပေမဲ့ဒီကာလမှာကိုကိုယ်တိုင်ကြုံလာတဲ့ခါမှာကြာလို့ရှိရင်တော့ငါတို့ရောမှဒီလိုမျိုးလှုပ်ဆောင်နေတဲ့ချိန်ကအရင်တော့ကလူမသိသူမသိတော်တဲ့တောင်ထဲမှာလှုပ်ဆောင်နေတာပုံပြီးတော့ဖြစ်နိုင်တာပေါ့ဆိုရဲကိုချင်းစာတရားနဲ့နော်ဒီလိုမျိုးဖြစ်နိုင်နေဆိုရဲအတိတ်တရားတွေရရှိလာခြင်းကတကယ့်ကိုကောင်းမွန်တဲ့အရာမျိုးပေါ့ကောင်းမွန်တယ်ဆိုတာအကုန်လုံးလူခွေးချုပ်ပေါက်ခံလို့ကောင်းတာမဟုတ်ပါဘူးဒါပေမဲ့ကိုယ့်ကိုထိမှနာတာမျိုးမဟုတ်ဘဲနဲ့ကိုယ့်ကိုကြုံတွေ့ရတဲ့ခက်ခဲတွေကြောင့်တခြားသူကိုစာနာနားလည်ပြီးတော့သွေးစည်းညီညွတ်စေရဲ့စိတ်မျိုးပေါ်လာခြင်းအဲ့ဒီတစ်ခုကຫນွေဦးတော်လိုင်းကြီးမှာတကယ့်ကိုခါသီးနာကြီးစရာဂျားတွေကနေရလိုက်တဲ့လူသားဆန်သောစိတ်သက်ဒါမျိုးတစ်ခုဖြစ်ပါလေ။အမျိုးသမီးကနအပြီးမှာတော့သူသားဆုံးလဲအမေရိကန်တခွင်အဖတ်စင်ကနာကိုတင်ဆက်ပေးပါမယ်။ခုတစ်ပတ်သုသဆောင်လဲအမေရိကန်အစည်းအဝေးမှာကျမရဲ့လုပ်ငန်းခွင်မှာသူနာပြုရေလိုအပ်နေတာနယူးယောက်မြို့ကပုဂ္ဂလိကလုပ်ငန်းခွင်တွေမှာကာကွယ်ဆေးမဖြစ်မနေထိုးရမှာမိုးမျော်တဲ့အစွန်မှာရေလေးခိုးပြီးတော့နယူးယောက်မြို့ကိုအပေါ်စီးကကြီးလို့ရတာဒီအကြောင်းတွေကိုစူးစီးပြီးတော့ကိုအောင်ကတင်ဆက်ထားပါတယ်အမေရိကန်ပြည်အစုမှာသူနာပြုရှာပါတဲ့ပြဿနာကြုံနေရပါတယ်။ကိုဗစ်ရောဂါကာလနှစ်နှစ်နီးပါးရှိလာချိန်မှာရောဂါကူးစက်ခံရတဲ့လူနာတွေကိုကုသပေးနေတဲ့သူနာပြုတွေဟာခြေကုန်လက်ပန်းချပြီးတချို့လဲအလုပ်ကနေထွက်တဲ့အထိဖြစ်ကုန်ပါတယ်။ဒါလို့ဆိုရင်ကြာအခြေအနေနဲ့ပတ်သက်ပြီးတော့အမေရိကန်သမ္မတတီအောင်သူနာပြုတယောက်ကစာရေးပြီးတော့လူကိုယ်တိုင်ပေးခဲ့တဲ့အကြောင်းကယ်ရိုလင်းပရစစ်တီပေးပို့ထားတဲ့သတင်းကိုတင်ပြပေးပါမယ်။လွန်ခဲ့တဲ့ဒလလောက်ကအမေရိကန်သမ္မတဂျိုးဘိုင်ဒန်ပင်ဆယ်ဗေးနီးယားပြည်နယ်စကရန်တန်မြို့ကိုရောက်တဲ့အခါမှာမြို့ကန်သူနာပြုတစ်ယောက်ကလုပ်ငန်းခွင်မှာဝန်ထမ်းတွေကြုံနေရတဲ့အခက်အခဲနဲ့ပတ်သက်ပြီးတော့ရေးသားထားတဲ့စာကိုပေးအပ်ခဲ့ပါတယ်။ကိုဗစ်ကပ်ရောဂါကာလအတွင်းသူနာပြုအင်အားမလုံလောက်တာကြောင့်အလုပ်ဖီစီးမှုဒဏ်ကိုခံရပြီးတချို့ဒီဒဏ်ကိုမခံနိုင်သူဆိုရင်ကိုယ့်ကိုယ်ကိုတေချောင်းကြံစီခဲ့သလိုတချို့ဆိုရင်လည်းလုပ်ငန်းခွင်ကနေထွက်ကုန်ပါတယ်။အနှစ်30ကြာသူနာပြုလုပ်နေသူယန်ပါတီကာကWe have been absolutely tapped. ကျမတို့ကလာတော်တော်ကြကြလူနာတွေကုသပေးလာတာကြားပါပြီ။ဒီလောက်ကြားလိုက်မယ်လို့ထင်မှတ်ထားခဲ့ပါဘူး။လူနာနှစ်ယောက်ကိုသူနာပြုတယောက်နှုံပြုစုကုသမှုပေးရမယ်ဆိုတော့လုပ်ငန်းခွင်တတ်မှတ်မှုရှိပေမဲ့လည်းအခုခါမှာတော့မနိုင်ဝန်ထမ်းနေရတယ်လို့လည်းပြောပါရတယ်။ That's the only way you get to go to ICU. အပြင်းထန်ဖျားနာနေတဲ့သူတွေထက်ကပိုးပြီးတော့ပြင်းပြင်းထန်ထန်ဖြစ်နေတဲ့လူမှအထူးကျမကုသဆောင်မှာနေရာရပါမယ်။လူနာ3ဆလောက်ပိုများလာတာဟာအလွန်အနေများပါတယ်။တချို့လဲအလုပ်ဖြစ်အားကြောင့်ရုတ်တရက်တွေ့ဝေပြီးဘာမှဆက်လုပ်လို့မရတော့အောင်ဖြစ်သွားပါတယ်။သူနာပြုတူဖြစ်တဲ့ဂျီကရုတ်တရက်ချက်ချင်းဆိုသလိုစာရွက်ထဲဘာမှချရေးလို့မရတော့ပါဘူး။ဥမော့ကလုံးဝရက်သွားတာပါ။အဲ့ဒီနောက်ဂျီဟာစိတ်ကြောင်ခြောက်ခြားဖြစ်တဲ့ယောဂါကိုစေယောဂါကုဆေးရုံမှာကုသမှုခံယူခဲ့ရပြီးအဲ့ဒီမှာသူ့လိုစေယောဂါခံစားနေရတဲ့သူနာပြုတွေကိုလည်းတွေ့ခဲ့ရတယ်လို့ပြောပါရတယ်။အခုလိုမျိုးကိုဗစ်ကြောင့်ကြုံရတဲ့အခက်အခဲမျိုးအပြင်ပင်ဆယ်ဗေးနီးယားမှာသာမကတခြားအမေရိကန်မျိုးကြီးတွေမှာလူသက်မှုနှုန်းမြင့်မားလာနေတာပါတချို့သတင်းပတ်တွေမှာဆိုရင်လူသက်မှုနှုန်းဟာကိုဗစ်ကြောင့်သေဆုံးသူအရေအတွက်နဲ့ဇာတူဖြစ်တယ်လို့ဆိုပါတယ်အခုလိုအမှုအခင်းဖြစ်ပွားပြီးတဲ့နောက်ဆေးရုံကိုအရေးပေါ်လူနာအဖြစ်နဲ့ပို့ဆောင်ကုသရတာကြောင့်ဆေးရုံအရေးပေါ်ဌာနမှာလုံနေရသူတွေအဖို့လဲမနိုင်ဝန်ထမ်းနေရတာပါသူနာပြုတူဖြစ်တဲ့ Alex Caspin ကThere was a point in time where မိသားစုအတွက်ဘာမှလုပ်မပေးနိုင်တော့တဲ့အချိန်တွေရောက်ခဲ့ပါတယ်အချိန်တွေကလူနာတွေနဲ့ပဲအတူကုန်ဆုံးပါတယ်ရှေ့လျှောက်တိတ်အများကြီးလုပ်ပေးနိုင်တော့မယ်မထင်ပါဘူးအဲ့နောက်တော့သူဟာစိတ်ဖိစီးမှုဒဏ်ကနေအနာရဖို့အရေးပေါ်ကုသမှုဌာနကနေခလေးပြုစုဆောက်ရှောက်ရတဲ့ဌာနကိုပြောင်းခဲ့ပါတယ် One way or another I would not be able to continue ဒီလိုရှေ့လျှောက်လုပ်နိုင်တော့မယ်မထင်ပါဘူးမှန်သောစကားပြောရရင်အရေးပေါ်ကုသဆောင်မှာသူနာပြုတာဝန်ထမ်းဆောင်ရတာအလိုနှစ်ချိုက်ပါတယ်အခုခါမှာကိုဗစ်ရောဂါကူးစက်မှုကျဆင်းသွားပေမဲ့လည်းဒီရောဂါဘယ်တော့အပြီးတိုင်အမြင့်ဖြစ်နိုင်မလဲဆိုတာကတော့သေချာမသိရသေးသလိုကိုဗစ်နောက်ဆက်တွဲပြဿနာတွေကိုဖြေရှင်းဖို့ဝန်ထမ်းလုပ်သားအင်အားလိုအပ်နေတာကိုတာဝန်ရှိသူတွေအနေနဲ့နားလည်သဘောပေါက်ဖို့ဟာအရေးကြီးကြောင်းလဲသူနာပြုတွေကပြောရတယ်ခင်ဗျာကိုရိုနာဗိုင်းရပ်စ်အိုမီကရွန်မျိုးကွဲတဲ့ကမ္ဘာတဝန်းပြန့်နှံ့လာနေချိန်မှာပဲနယူးယောက်မြို့တော်ဝန်ဘီလ်ဒီပလက်စီကို
ပုဂ္ဂလိကလုပ်ငန်းခွင်တွေကဝန်ထမ်းလုပ်သားတွေမဖြစ်မနေကာကွယ်ဆေးထိုးရမယ်ဆိုပြီးစီမံထုတ်ပြန်လိုက်ပါတယ်ကာကွယ်ဆေးထိုးဖို့အခုလိုဆောင်ရွက်လာတာနဲ့ပတ်သက်လို့ညောင်မျိုးကန်တွေကဘယ်လိုတုံ့ပြန်ကြလဲဆိုတာနဲ့ပတ်သက်ပြီးတော့ AFP သတင်းကိုအခြေခံပြီးတော့တင်ပြပေးရမယ်ကိုဗစ်ကယောဂါဆဖြစ်ခါစ2020အစောပိုင်းမှာဒီယောဂါကူးစက်မှုဒဏ်ကိုနယူးယောက်ပြည်နယ်ကပြင်းပြင်းထန်ထန်ရင်ဆိုင်ခဲ့ရပါတယ်။အခုကအိုမီကရွန်မျိုးကွဲတကြော့ပြန်ကူးစက်မှုတွေရှိလာချိန်မှာတော့နယူးယောက်မြို့တော်ဝန်ဘီလ်ဒီဘလက်စီယိုကယောဂါတားဆီးထိန်းချုပ်နိုင်ဖို့မျက်ခြေမပြတ်ဆောင်ရွက်နေပါတယ်။ပြည်နယ်အစိုးရဝန်ထမ်းတွေမဖြစ်မနေကိုဗစ်ကာကွယ်ဆေးထိုးကြဖို့စတင်ဆောင်ရွက်ခဲ့ပြီးတဲ့နောက်အခုကပုဂ္ဂလိကလုပ်ငန်းခွင်ကဝန်ထမ်းတွေကာကွယ်ဆေးမဖြစ်မနေထိုးဖို့အစီအမံတတ်မှတ်လိုက်ပါတယ်။ငွေကြေးဝန်ဆောင်မှုလုပ်ငန်းကဘရက်ကအခုလိုပြောပါတယ် It's been proven by the scientists so far လူရအလုံးဘေးရန်ကင်းအောင်လုပ်ရမှာပါသိပ္ပံနီးကျသုတေသနလုပ်ထားတာတွေကိုကြည့်လို့ရှိရင်ကာကွယ်ဆေးထိုးထားသူတွေပိုပြီးတော့ဘေးရန်ကြီးကင်းနေဆိုတာသက်တည်ပြပြီးပါပြီဒါကြောင့်မလို့ကျွန်တော်ထောက်ခံပါတယ် Republican ပြည်နယ်ဖြစ်တဲ့ Florida မှာတော့ပြည်နယ်အုပ်ချုပ်ရေးမှူးကအခုလိုမဖြစ်မနေကာကွယ်ဆေးထိုးဖို့ကိုစန့်ကျင်ပြီးအဲ့လိုအတင်းကျပ်ကာကွယ်ဆေးထိုးခိုင်းတဲ့လုပ်ငန်းရှင်တွေကိုအရေးယူမယ်ဆိုပြီးပြောထားပါတယ်ဒီမိုကရက်အုပ်ချုပ်တဲ့နယူးယောက်ပြည်နယ်မှာလည်းအခုလိုဖိအားပေးလှုပ်ဆောင်တာမျိုးကိုမကြိုက်သူတွေရှိပါတယ် Jeff Bullerman က You know I think that it's extreme အခုလို main ထုတ်ပြန်တာဟာအစွန်းရောက်လွန်ပါတယ်ကြည့်ရတာအဆင်မပြေပါဘူးမြို့တော်ဝင်ကဒီလိုမျိုးတွေပဲလုပ်နေကြပါအခုခါယောဂါကြိုတင်ကာကွယ်ဖို့စီးပွားတွေရှိနေပြီဖြစ်တယ်လို့မျိုးကွဲတွေလည်းထပ်ပြီးတော့ဖြစ်ပေါ်နေတာကြောင့်မျိုးတော်ဝန်ကစီကံထုတ်ပြန်ပြီးဆောင်ရွက်လာတာကိုကြိုးစိုးပါတယ်ဆေရာဒီဂျမ်က It's for the collective good of everyone in လုပ်ငန်းဝင်နဲ့မျိုးနယ်လူထုအားလုံးအတွက်ကောင်းတယ်လို့ထင်ပါတယ်ကိုတယောက်တည်းကိုသာကာကွယ်ပေးတာမဟုတ်ဘဲကိုအပေါင်းအသင်းမိသားစုဝင်တွေလို့ဖို့ကင်ဖတ်တွေအားလုံးကိုလည်းကာကွယ်ရာရောက်ပါတယ်တချို့ကတော့လေဒါဟာလူတွေရဲ့လွတ်လပ်ခွင့်ကိုချိုးဖောက်ရရောက်မလားဆိုပြီးထောက်ပြပါရယ်ရရှိ Thomas Shans က You got to do something to stop people from dying I guess လူတွေတည်ကြတာမြေမကောင်းဖြစ်နေတော့ဒါကိုရပ်ဖို့ဆိုရင်အာဏာသုံးလို့ရမှာပါပဲကိုယ်အသေးစိတ်နဲ့ကိုမလုပ်ကြဘူးဆိုရင်တော့အတင်းအကျပ်လှုပ်ခိုင်းရမှာပါပဲဒါပေမဲ့လည်းသူတို့မလုပ်ချင်တာကိုအတင်းအကျပ်လှုပ်ခိုင်းတာမျိုးတော့မဖြစ်သင့်ပါဘူးဒါဟာလူအခွင့်အရေးနဲ့မကိုက်ညီပါဘူးဒီစီမင်းသစ်ဟာဒီဇင်ဘာ29ရက်နေ့စတင်အသက်ဝင်မှာပါနယူးယောက်မြို့ကထုတ်ပြန်တဲ့စာရင်းကိန်းဂဏန်းတွေအရအမေရိကရဲ့လူနေအထူးတဆုံးဖြစ်တဲ့နယူးယောက်မှာကိုဗစ်ကူးစက်မှုပြန်မြင့်မားလာတာကိုတွေ့ရပါတယ်ခင်ဗျာအမေရိကန်တဝမ်းမြို့ကြီးတွေမှာမိုးမျောထက်မြန်တိုက်တွေပေါ်တက်ပြီးအပေါ်စီးကနေမြို့ရှုခင်းကိုကြည့်လို့ရတဲ့နေရာတွေရှိပါတယ်ဒီလိုကြည့်ရတာမှအစာဦးအတွင်းကနေမှန်ရန်ချားပြီးတော့ကြည့်ရတာဖြစ်ပေမဲ့မချာခင်ကစတင်လိုက်တဲ့နယူးယောက်မြို့က30 Hudson Yard မိုးမျောတိုက်ကအစီအစဉ်မှာတော့ကိုခန္ဓာကိုတိုင်းကျိုးတွေဆင်းပြီးတော့အစာဦးအပြင်ဘက်ထွက်ကြည့်လို့ရပါတယ်ဒီအကြောင်း AP သတင်းကိုခြေခံပြီးတော့တင်ပြပေးရမယ်2300မြင်းနဲ့30 Hudson Yard မိုးမျောအထက်မြင့်တိုက်ပေါ်ကနေနယူးယောက်ကိုအပေါ်စီးကနေကြည့်လို့ရပါပြီအခုလိုအထက်မြင့်ကနေအစာဦးအပြင်ဘက်ထွက်ပြီးတော့ကြည့်လို့ရတာဒါဟာပထမဆုံးလည်းဖြစ်ပါတယ်မနက်ရန်လျန်ဒါစီဘာမှမရှိတာကြောင့်အပြင်ဘက်ထွက်ရင်ခန္ဓာကိုယ်ကိုစိုင်းကျိုးတတ်ထားရပါတယ် City Climb အစီအစဉ်ကိုကြီးကြပ်တဲ့အနစ်စာဘာဘဲတူက There's people who really want to prove အကြောက်တရားအခက်အခဲကိုကျော်လွှားနိုင်တယ်ဆိုပြီးတက်တည်ပြကျင်ကြသူတွေအထွတ်ပါတခြားသူတွေအထွတ်ဘဝမှာဘာနဲ့မှမတူတဲ့အတွေ့အကြုံတစ်ခုလည်းဖြစ်ပါလိမ့်မယ်ပေါ်ရက်ကနေနယူးယောက်မြို့ကိုသာမကစိုင်းကျိုးကိုအာပြုဆောက်ဦးအစွန်းကိုခြေကံပြီးတော့ကို့အောက်မှာလမ်းမသာရှိနေတယ်ဆိုတဲ့အရာတာကိုလည်းမီးဆန်းနိုင်ပါတယ်စမ်းသက်ကြည့်သူတူဦးကဆိုရင် if you don't think about it ဘယ်နေရာမှာလဲဆိုတာကိုမစဉ်းစားပါနဲ့အဲ့ဒီလိုမစဉ်းစားဘူးဆိုရင်တော့ဒီလောက်ကြောက်စရာမကောင်းပါဘူးအခုလိုအတွေ့အကြုံတွေ $185ကုန်ကြမှာပါနိုဝင်ဘာလဆန်းပိုင်းကနေစတင်တဲ့ဒီအစီအစဉ်ကိုအင်မတန်အေးလွန်းတာဒါမှမဟုတ်ရာသီဥတုဆိုးရွားနေတဲ့အချိန်ကလွဲရင်နေပူမိုးရွာနှင်းကြမရှောင်ဖွင့်မှာဖြစ်တယ်လို့ပြောရတယ်ခင်ဗျာသတ်ဆောင်လဲအမေရိကန်တခွင်ကဏ္ဍအပြင်မှာတော့သိပ္ပံနဲ့နေပညာကဏ္ဍကိုတင်ဆက်ပေးပါမယ်ဒေါခင်မျိုးသက်ကတင်ပြထားပါတယ်ရှင်ကြာသေးရင်ကစစ်ကောင်စီတပ်တွေဒေသခံကာကွယ်တပ်တွေကြတိုက်ပွဲတွေဖြစ်ပွားခဲ့တဲ့နောက်စကိုင်းတန်းကမင်းမြို့နယ်ထဲမှာမပေါက်ခွဲပဲကျန်းနေတဲ့ RPG ကိုတွေ့လို့မသိနားမလဲပဲအိမ်ပြန်ယူလာပြီးထုရိုက်မိရကနေတေဆုံးခဲ့ရတယ်လို့တိုက်ပွဲတွေဖြစ်ပွားရတိုင်းရင်းသားဒေသတွေမှာအလားတူမပေါက်ခွဲသေးတဲ့ကြီးတွေမြင်းမြို့မိုင်းတွေကြောင့်တေဆုံးရတာတွေမကြကနာကျုံနေရတာပါဒါတွေကိုကာကွယ်နိုင်ဖို့အတွက်အချက်၃ချက်တိထားဖို့လိုတယ်လို့
အထူးတပ်ဖွဲ့တွေအတွက်စီးရဲတန်တန်းပေးနေသည့် American စစ်မှုထမ်းဟောင်းဦးမျိုးစောကပြောပါတယ်။ဒီကျွန်တော်တို့ဒီစီမံကိန်းချက်ပေါ်ချထားတာတော့အားသုံးလုံးနဲ့သွားတယ်အာသုံးလုံးကပါလဲဆိုတော့ကြတော့ပထမဆုံးအာရက recognize လုပ်ရမယ်တရားပါလဲဆိုတော့အတိမဲ့တိရမယ်တိမဲ့ပြမယ်ဟာဒါကြီးစံပုံစံမယ်ဒါပေါက်ကွဲတဲ့အရာတစ်ခုပုံစံမယ်เนาะစိန်ပြောင်းလဲဖြစ်ရင်ဖြစ်မယ်เนาะ RPG ထိပ်ဖူးတီးလဲဖြစ်ရင်ဖြစ်လိမ့်မယ်เนาะလက်ပစ်ပုံးလိုဟာမျိုးလဲဖြစ်ရင်ဖြစ်လိမ့်မယ်ဆိုတော့ဒါကတော့နည်းနည်းတိထားဖို့လိုအပ်တယ်ပေါ့เนาะအဲ့ဒါအနာမသွားပါနဲ့ပထမဆုံးအာရတစ်ဆင့်နောက်ဒုတိယအာရကပါလဲဆိုတော့ retreat ကပါလဲဆိုတော့အနောက်ကိုပြန်ဆုတ်မယ်ဒီနေရာမှာဒီဘုံကိုတွေ့တယ်ဆိုတာကိုမှတ်ထားမယ်ဟိုချင်းခတ်လိုက်တာတို့ဘယ်လိုမလဲအတိမတ်တစ်ခုပြရတာပေါ့ဒီနေရာလူမသွားအောင်လို့เนาะပြန်ပြီးနောက်တစ်ခါပြန်လာတဲ့အခါမှာဘယ်နေရာလဲဆိုတော့သိအောင်လို့မှတ်ထားရမယ်တတိယ R ကကြတော့ report ကပါလဲဆိုတော့စစ်တပ်ကပဲဖြစ်ဖြစ် KNU ကပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ပေါ့เนาะစီရေးကျွမ်းရင်လည်းဒီမဟုတ်ဘူးဆိုလဲအရာရှိတယောက်ယောက်ပေါ့เนาะတီးရတဲ့လူတယောက်ယောက်ကိုအကြောင်းကြားပြီးတော့ကျသူတို့ကနေပြီးစစ်သားတွေပါတွေလာပြီးတော့ကြတော့ကြည်ပေးပါလှုပ်ပေးပါအဲ့ဒါကိုပြန်ပြီးတော့ကြတော့ဖောက်ခွဲလိုက်ရင်လည်းဖောက်ခွဲရမယ်ဒါဖောက်ခွဲတဲ့အခါမှာလည်းဒီလိုမျိုးတံပြားတွေပါရင်လည်းအကုန်လုံးကာထားပြီးတော့ကြတော့เนาะအလုံးလုံးကြုံအောင်လို့လှုပ်ပေးရလိမ့်မယ်ဟုတ်ကဲ့ဆရာပရမအုံးဆုံးဆရာအသုံးကူရဲ့ပထမအားပေါ့เนาะခွဲခြားပြီးသိရမယ်ဆိုတော့ဒီဆက်လက်နဲ့ပစ္စည်းတွေဒီလိုမျိုးဟိုမပေါက်ကွဲသေးပဲခြံခဲ့တဲ့ဥစ္စာအမျိုးအစားလေးနည်းနည်းပြောပြပေးပါဘယ်ပစ္စည်းကဘယ်လိုမျိုးရှိလဲဆိုတာနည်းနည်းပြောပြပေးပါပစ္စည်းတွေကတော့အများကြီးပဲဗျဒီဟာဘုံတွေအမျိုးစုံရှိတယ်ဆိုတော့ဒုတိယကဘာစကစပြောမယ်ဆိုမြန်မာပြည်မှာခြံရှိခဲ့တဲ့ဘုံတွေလည်းရှိတယ်အဲ့ဒါတွေကတော့ဒီကြည်ဘူးတွေတို့နောက်ပြီးတော့ကြလင်းရင်ဘုံကျဲတဲ့အခါမှာခြံခဲ့တဲ့ဘုံတွေအဲ့ဒါတွေကတော့ဟောင်းနေပြီနောက်တချို့ဟာတွေကတော့ထုလည်းမပေါက်ဘူးကြည်တန်လိုဟာမျိုးအမှားကြီးနောက်တမျိုးရှိတာကအခုကျိုးဆွဲဘုံဆိုတာမြန်မာလိုပြောမယ်အင်္ဂလိပ်လိုပြောမယ်ဆိုတော့ clay mold ပေါ့နော် clay mold ကကြာတစ်ပင်တွေပါထဲမှာခြိထားပြီးတော့ကြာဒီလိုမျိုးကျိုးလေးနဲ့ကာထားခြေထောက်နဲ့တိုက်ပြီးတယ်ဆိုရင်ကွဲတယ်ပေါ့အဲ့ဒါ clay mold ဒီကျိုးချီဘုံပေါ့ပြီးတော့ကြာတော့ဒီ RPG ကတော့ပခုံးတင်ပြစ်တဲ့ဟာရှိတယ် motor ကတော့စိန်ပြောင်းဘုံကိုဒီပြောင်းထဲမှာထည့်ပြီးတော့ကြာတော့သူကတနက်လိုပဲအပေါ်ပြစ်သွားတယ်ဟာအဲ့ဒါရဲ့နောက်မြေမြုပ်ဘုံတွေလည်းရှိပါတယ်မြေမြုပ်ဘုံတွေကမြန်မာပြည်မှာတော့အများကြီးပါပဲဒုတိယကမ္ဘာစစ်ကောအခုစစ်တပ်ကရောလှုပ်ထားတာတွေလည်းအကုန်လုံးခြေထောက်နဲ့နင်းလိုက်တဲ့အခါမှာတခါတည်းဒီခြေထောက်နင်းလိုက်တဲ့အခါမှာမပေါက်သေးဘူးသူကဒီခြေထောက်ကိုပြန်ကြွဝါးမှပေါက်တယ်ဟာရှိတယ်အဲ့လိုဘုံတွေတော့ရှိတယ်ဟုတ်ကဲ့ဒီ RPG ရဲ့အလုပ်လုပ်ပုံကိုပြောပြသေးပါ RPG ကသူကပါလဲဆိုတော့ပခုံးတင်ပြစ်တယ်ဟာနော်တနက်လိုပဲသူကပြစ်တာနော်ပခုံးကိုတင်ပြီးကြတနက်လိုပဲပြစ်လိုက်တာပြလိုက်တဲ့အခါမှာသူက primer ရှိတယ်အဲ့ primer ထိလိုက်ခါမှာဒီဖင်ကဖူးကနေပြီးကြတော့ထွက်သွားတယ်ဒီအရှိတ်တက်တဲ့ကိုသွားတာပေါ့နော်ဆိုတော့ကျွန်တော်ပြောမယ်ဒါရေတန့်ဘူးကျွန်တော်ဒါနမူနာပြเนาะဒါဖင်ကိုထိလိုက်တယ်ဒုတိယအဆင့်ကထိတ်ဖူးကဒီမာတဲ့နေရာမှာထိတယ်ဆိုရင်သူကပေါက်ဆိုတော့ကြတော့ဒီကောင်ကရှင်ပွက်တယ်ကြာသွားမယ်ဆိုမပေါက်ဘူးရှင်ပွက်ပဲကြာသွားမယ်ဆိုရင်မပေါက်တဲ့အခါမှာလူကနေပြီးကြဘယ်သူပဲဖြစ်ဖြစ်ကောက်ရရဲ့သူကသွားယူပြီးတော့ကြတော့အမှသွားပြီးတော့ဒီလိုမျိုးထုတယ်ဆိုရင်တော့ပေါက်မထုမိစင်းနဲ့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ထိတ်ကအရေးကြီးတယ်ထိတ်သီးရအရေးကြီးအဲ့စိန်ပြောင်းကြတော့ဒီလိုမျိုးပစ်လိုက်ပြီးတော့မပေါက်ဖဲနဲ့ဂျန်လာရှိလားဟုတ်ရှိတယ်စိန်ပြောင်းလဲအဲ့တိုင်းပဲစိန်ပြောင်းနဲ့ RPG ကအတူတူပဲ RPG ကတက်တယ်သွားတာစိန်ပြောင်းကအပေါ်ကနေပြီးတော့ဒီလိုသွားတာဆိုတော့ကြစိန်ပြောင်းဆိုရင်သူဒီမှာဒီပြောင်းပေါ့နော်တရားပြောင်းဆိုရင်ပြောင်းနဲ့ကိုသူကထည့်လိုက်တယ်ထည့်လိုက်ပြီးတော့မှဖုံးလို့ထွက်သွားတော်ပါပြီဒီတိုင်းပဲ RPG လိုပဲထိပ်ဖူးရနေပြီကြတော့ဒီလိုဖိလိုက်တဲ့အခါမှာအကုန်လုံး live ဖြစ်သွားပြီ live ဖြစ်သွားပြီဆိုတော့ဒီကောင်ကအသက်ရှင်သွားပြီခင်ုံမထိဘူးဆိုရင်ထိလဲထိလဲမပေါ့ဘူးဒီဖင်ကြီးကဟိုရှန်သေးတယ်ဆိုရင်ပြောတာဆိုတော့အတူတူပါပဲစိန်ပြောင်းရလဲ RPG နဲ့ဘုံနေကြတော့ဘုံအမျိုးစားရဆော့ဆော့ပြောတော့တာများတယ်ဘုံကတော့ကျွန်တော်မြန်မာလိုပြောမယ်ဆိုနနတ်တီးပေါ့နော်နနတ်တီးရှိတယ်နနတ်တီးကတော့ဒီလက်ပြဘုံလက်ပြဘုံမှာဆိုလဲဒီတချို့နေရာတွေမှာသူကဒီအထစ်အထစ်လေးတွေပေါ့နော်ဒီလိုမျိုးအထစ်အထစ်လေးတွေသူကလှုပ်ထားတာသူအဲ့နေရာအရန်ပျော့တယ်နေရာသူဒီပင်ကိုဆွဲလိုက်ပြီဆိုရင်လက်ကကင်ထားရင်မပေါက်သေးဘူးဒီပင်ပြန်ထိုးလို့ရတယ်ပြစ်လိုက်မှလက်မှကင်ထားတဲ့အတန်လိုဟာမျိုးရှိတယ်အဲ့တန်ကနေပြီးကြတော့လန်ထွက်သွားပြီးကြမှအဲ့ဒါ3စက္ကန့်5စက္ကန့်အတွင်းမှာသူပေါက်တယ်မပြစ်ခင်မှာဒီကောင်ကပင်ပြန်ထိုးလိုက်မယ်ဆိုရင်မပေါက်ဘူးပေါက်တဲ့အခါမှာလည်းဒီနံရံနေမှာသူကပျော့တဲ့နေရာတွေကနေပြီးကြပေါက်သွားဆိုတော့
အထဲထဲမှာရမ်းမဲရှိတာပြင်ရတန်စားတွေကွဲပြီးတော့လူတွေပါလို့ထိမိခိုက်မိတာပေါ့နော်အဲ့ဒါလက်ပြပုံဒီနင်းမြုံမိုင်းနေကြတော့အဲ့ရနင်းမီရဲ့အခါမှာပေါ့နော်ထိကြပြီးတော့တေးတာများဆိုတော့ဒီနင်းမြုံမိုင်းအန်ဒီရကြတော့မြေမြုံမိုင်းကတော့ဒါမပြောနိုင်ဘူးပေါ့နော်ဒါကိုယ့်ရဲ့ပင်နေရာမှာမြေမြုံမိုင်းရှိရဆိုတော့တည်တည်နေပေါ့နော်မြေမြုံမိုင်းကလည်းပုံစံအမျိုးမျိုးရှိတယ်ခုနလိုပဲဘူးလေးကိုကျွန်မမြေထဲမှာမြှောက်ထားလိုက်တယ်ဘွား pressure plate လို့ခေါ်တယ်အဲ့ဒါတော့သူကခြေထောက်နဲ့တက်မီမီယာတို့ကားနဲ့ပဲမြေပြင်းနီးမီယာဖြစ်ဖြစ်ဖြီးပြီးတော့ကြတော့ပြန်ကြွသွားတဲ့အချိန်မှာတချို့မိုင်းတွေကဖြီးလိုက်တဲ့အခါမှာတခါလေးတန်းပေါက်တာရှိတယ်ဖြီးပြီးတော့ကြတော့ပြန်ကြွသွားတဲ့အခါမှာပေါက်တဲ့ဟာရှိတယ်မြေကြီးထဲမှာမြှောက်ထားတယ်ဆိုတော့ပေါက်ကွဲအားကအပေါ်သွားတာဆိုတော့အားကြောင့်လို့ခြေထောက်တွေပါပြက်တာတွေပါဖြစ်တာပေါ့နော်ဟိုလက်ပြတဲ့အားနဲ့ရေထဲမြုပ်တဲ့အားနဲ့နှစ်မျိုးပဲရှိမှာပေါ့နော်အမြင်မြုံမိုင်းကပေါက်ကွဲစရာတစ်ခုပဲသူက pressure နဲ့လှုပ်ထားတယ်ဒီဖိအားနဲ့ပဲအကုန်လုံးကတော့ဒါဖိအားနဲ့ပဲလှုပ်တာလက်ပြပုံးကလည်းလက်ကကင်နာဖိထားဟုတ်တော့နော်ဒီပြန်လှုပ်လိုက်တာနဲ့ဗျာအုပ်ဖောက်သလိုပဲဗျာမီးရနေပြဖြည်းဖြည်းလိုက်သွားပြီးမှအဲ့အောက်ထဲရောက်မပေါက်တာဆိုအဲ့အချိန်က3စက္ကန့်5စက္ကန့်လောက်ကြာတယ်အဲ့လိုပဲဒီပစ္စည်းရခွဲသိပြီဆိုတော့เนาะဒီခွဲသိပြီဆိုရင်ဒုတိယလောက်ရမယ်အချက်ပေါ့เนาะဟော retreat ဆိုတာပြောပြပေးပါ retreat ဆိုတာတော့ဒီနေရာကိုเนาะလူတွေမလာအောင်လို့ဟဲ့အောင်နေမလာကြနဲ့ဒီနေရာမလာကြနဲ့ပေါ့เนาะဒီနေရာဒီမှာဒီနေရာမှာပောက်ကွဲစရာတစ်ခုရှိရယ်ပေါ့เนาะဆိုတော့ကြတော့ဒီနေရာမှာအုတ်ချုပ်နေတဲ့သူကိုအကြောင်းကြားရမယ်ဘသူပဲအုတ်ချုပ်တာဝန်ရှိတဲ့သူဒီနေရာဒီနေရာကိုကျွမ်းကျွမ်းကျင်လှုပ်တက်တဲ့သူတယောက်ယောက်တက်ဆိုင်ရာကိုအကြောင်းကြားရမှာပေါ့เนาะအကြောင်းကြားနေတဲ့အချိန်မှာအလံလိုဟာမျိုးအုတ်ထုတ်ဆိုချွတ်ပြီးကြတော့ထားထားခဲ့လိုက်ဘယ်နေရာမှာရှိတယ်ဆိုတော့ပြန်ပြီးကိုပြန်လာတဲ့အခါမှာသိအောင်လို့အမဟုတ်ဘူးဆိုလဲဒီဝေးဝေးမှာနေဘယ်နေရာမှာလဲဆိုတော့မှတ်ထားဘေးနားမှာလူတယောက်ရှိရဆိုရင်ဘေးနားမှာလူတယောက်ကိုသွားပြီးကြတော့အသက်ဆိုင်ရာကိုအကြောင်းကြားခိုင်းပြီးသူတို့လာလိမ့်မယ်အဲ့ဒါ report ပြောတာနောက်ခုစလုံးပေါ့နော်ဒုတိယ check ကတတိယ check ကလုတ်တင်လာလိမ့်ပေါ့နော်ဟုတ်ကဲ့ဦးမျိုးစောရဲ့ပြောကြားခြင်းနဲ့ပဲဒီသတင်းပတ်အတွက်တိတ်ပန်နေနေပြန်ရောကဏ္ဍကိုဒီမှာပဲပြန်လာလိုက်ပါရစေ။နောက်တစ်ပတ်မှာပြန်ပြီးဆုံးကြအောင်နော်။ဒေါက်ခင်မျိုးသက်ရဲ့တိတ်ပန်နေနေပြန်ရောကဏ္ဍကိုထုတ်လွှင့်ပေးခဲ့တာပါရှင်။အခုတော့ကြန့်ရှိနေတဲ့အချိန်အတွင်းသတင်းအကြီးချုပ်ကိုမဆုမြတ်မုံကပြောပြပေးပါအောင်။ဒီကနေ့ကြားရောက်တဲ့နိုင်ငံတကာလူ့အခွင့်အရေးနေ့မှာမြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုကြောင့်စိတ်သုံးနေတဲ့လူ့အခွင့်အရေးတွေပြန်လည်ရရှိအောင်လို့တောင်းဆိုဆန္ဒပြတဲ့အနေနဲ့မြန်မာနိုင်ငံအနှံ့အပြားမှာပြည်သူတွေဟာအိမ်ပြင်မထွက်ငြိမ်သက်စွာသပိတ်မှောက်ဆန္ဒပြခဲ့ကြပါတယ်။ငြိမ်သက်မှုပြီးဆုံးတဲ့ညနေ၄နာရီအချိန်မှာလည်းလက်ခုပ်တွေတီးပြီးတော့ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။သပိတ်မှောက်တဲ့အနေနဲ့မဖွင့်တဲ့ဈေးဆိုင်တချို့ကိုတော့တချို့နေရာတွေမှာလူတချို့ကဖိအားပေးဆိုင်ဖွင့်ခိုင်းတာတွေဆိုင်တွေကိုဖျက်ဆီးတာတွေလုပ်ခဲ့ပါတယ်။နိုင်ငံတကာလူ့အခွင့်အရေးနေ့အတွက်မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂတန်ယုံကကြေညာချက်ထုတ်ပြန်တာမှာ EU ဥရောပသမဂ္ဂအနေနဲ့မြန်မာပြည်သူလူထုဘက်မှအရင်ထက်ပိုပြီးတော့ရည်တည်နေပါတယ်လို့ပြောကြားထားပါတယ်။ဆီယာနာရှင်ရဲ့လူမဆန်တဲ့လုပ်ရက်တွေအပေါ်ဥရောပသမဂ္ဂအနေနဲ့တတ်နိုင်တဲ့နည်းလမ်းတွေနဲ့ဖိအားပေးလှုံ့ဆော်သွားမယ်လို့လည်းEU တယုံထုတ်ပြန်ချက်မှာပြောကြားထားပါတယ်။ဒီ February 1ရက်ဆရာနာတိမ့်ခဲ့ခြင်းကစလို့မြန်မာနိုင်ငံလူ့အခွင့်အရေးကိုကာကွယ်ရင်းနဲ့အသက်ဆုံးရှုံးခဲ့သူတွေတခါဖမ်းဆီးခံထားရတဲ့သူတွေကိုဂုဏ်ပြုကြောင်းမြန်မာနိုင်ငံဆိုင်ရာဥရောပမြောက်ပိုင်းဒေသနိုင်ငံတယုံတွေကလည်းဒီကနေ့လူ့အခွင့်အရေးနေ့မှာကြေညာချက်ထုတ်ပြန်ပါတယ်။ဆန္ဒပြမှုကိုစစ်တပ်ကနှိမ်နင်းစေတည်ဆုံးခဲ့ရသူ 1,323 ဦးအတွက်ရည်စူးပြီးတော့ Denmark, Finland, Norway နဲ့ဆွေဒင်နိုင်ငံတန်ယုံတွေစုပေါင်းဖွင့်ထားတဲ့တန်ယုံပြည်ဝင်တွေမှနှင်းစီပန်းပွင့်တွေကိုတန်ယုံအကြီးအကဲတွေကခင်းချင်းပြီးတော့ဂုဏ်ပြုခဲ့ပါတယ်။အလားတူပြင်သစ်နိုင်ငံဆိုင်ရာတန်ယုံကလည်းလူ့အခွင့်အရေးအတွက်ကိုယ်အသက်အန္တရာယ်နဲ့လွတ်လပ်မှုကိုစတေးပြီးတော့နေ့စဉ်နေ့တိုင်းတိုက်ပွဲဝင်နေကြသူတွေကိုဂုဏ်ပြုတယ်လို့ကြေညာချက်ထုတ်ပြန်ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်အနေနဲ့ဒီမိုကရေစီမြင့်တင်ရေးထိပ်သီးစည်းဝေးပွဲဥဆောင်ကျင်းပနေခြင်းအမေရိကန်ဒီမိုကရေစီမှာလည်းအားနည်းချက်မကင်းပါဘူးလို့အတိအမှတ်ပြုပြောကြားခဲ့ပါတယ်ရှင်။တရင်အချင်းချုပ်ကိုမဆုမြတ်မုံကကြေညာပေးခဲ့တာပါရှင်။ဒီညစီစဉ်ထုတ်လို့ရင်မို့ကတော့မဆုမွန်ဖြစ်ပြီးစက်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ပီတာဟန်လေးနဲ့ PJ Elliot တို့ဖြစ်ပါတယ်။ VOA American အသံရဲ့မြန်မာဘာသာအစီအစဉ်တွေကိုလိုင်းဒိုမီတာ19 kHz 15953ညလိုင်းဒိုမီတာ25 kHz 11803ညနဲ့လိုင်းဒိုမီတာ32 kHz 9335တို့ကနေဖိုင်ယူနာဆက်နိုင်ပါတယ်။သတ်သားရှင်များနဲ့တကွမြန်မာပြည်သူပြည်သားအလုံးပေးအန်ရဲကင်းပြီးတော့ကျမ်းမာရှင်လာပါစေလို့ VOA Wine တော်သူ Wine တော်သားတွေကဆုတောင်းပေးလိုက်ပါတယ်။ကျမနောက်လာပါ။